Hello，过出来看，啊，等一下啦，真的的。好，假的假的。好别好别，啊，真的啥都要来用了。好别好别。好好好。看来啥可能呢？啊，这时候被啥都了。好好。喂。OK。巴特曼是哪一年啊？Hello，你不是那边啊？好比啊，啥多比？喏，就喏，我一旦背来的嘛，话，这库啊，这要要，就喏，暴露钱，哎，话，车间里边漏了喏，哦，一旦你阿龙背来的，啊，好比啊，就喏，就喏，今天啥多没？我咋就喏，我 cryptography 然后啥多？搞你啊，奶奶话话骗的乱的喏，就喏嘛，encrypt as 不要了，那你要 encryption 的一张表么话呗？就喏嘞。对啊，哎呀，侬啊，就那楼台出来的货，再就那地摊变多了个，那比啊，就那地外边那嘞地摊，就那山嘞在旁边呗，那外边那的楼铺多，哦，不他妈的，就那山呐，阿古多罗哩，啊，阿新别嘞，啊，就那阿古山里 presentation 楼几没，就那山里 recording 的楼几没，啊，阿古地外边那阿新别呢，就那那外边那的，就那设备咯，楼楼阿新别嘞，OK，阿个就那设备咯。多少嘛？然后就那表面不搞你啊，the encryption 那一张嘛，cryptography 啊，就那把样表来说，the 啊，白啥么么说，security 那不得被骗嘛，说路线咯。你看奶奶不路表面，美国奶奶啊，哪种咯？美国那点嘛，the cryptography 一张咯，爸妈呗，CISSP，再加 CCNA security，再加白 security 啥么么说骗，然后 cryptography 一张咯，爸妈呗，no security 啥么来说。好，就那啥一段，对嘛？今天就那表嘛咯，就那今天表话嘛呀，的，哎，因为就那哦，security course 嘛，等下嘞，碰上你撇嘞，就那的 encryption 嘞，就那表啦，theory 呗，就那表话，哦，就那今天 practical 嘞，你呢，就表话嘛，那比 ID encryption 嘞啊，这个 real 话嘛，啊，不漏洞嘞是吧？哦，就那表表表话，好不咯？แล้วทีนี้พี่เอามาเอาละที่ encryption นั่นอยู่ symmetric and symmetric นั่นเป็น hash function นะ digital signature ไอ้กล่องนี้อะไรเยอะจีเลยไอ้กล่องนี้อ่ะแม่นี่แกจนเราที่ไหนตรงนี้เลยจนเราไม่มาตรงเนี่ยทำไมจนเราไอ้กล่องนี้บาเลยสามมิตินั่นเป็นจนเราที่มา real world มาแต่แกตรงเนี่ยปงเลยเลยจนเรา simulate ไปพลาดที่มาจริงๆที่เขาสรุปชื่อเรื่องเองนะแล้วบดูมาหน้ามาเลยโอ้ซาตะคูบ่ test ตะคูบ่ไอ้กองเดี๋ยวจนเรา encrypted test โหลขอเลยถ้าหลุดไปตีไปละตะคาเลยดิกอง cipher test โหลแล้วขอดีมาอู้จนเราไอ้กองจนเรา decrypt ลงไป decrypt ลงไป SCCUI secure โหลยะจนเราบลูลงไปเลยสว่า plus 1 bound แท้ไลถ้าหลุดไปตีเลย plus 1 bound แท้ไปแล้วจนเราโหลจนเนี่ยดีโลเจนเน่ทัสก์ก็จนเราซิฟฟ่าทัสก์ตานี่เปลี่ยนเลยไปแล้วเพลนทัสก์ก็อยู่ไล่เลยไอ้มาจนเราว่าเราว่าคลีอาร์ชีสเองนะไอ้มาจนเราต้องมาเพลสโซเรสไซน์อ่ะอะไรลอจิบอัลกอริทึมไหมเราบีไอ้มาวันโซราเพลสกับอัลกอริทึมจนเราวันป้องไหมเราจะช้าเนี่ยอย่างลูกเชนทูป้องไหมเราจะขาดตรงลูกเชนจนเราทรีป้องไหมอะโลขนาดป้องไหมป้องมีเราอังกฤษเนี่ยตรงไอ้ที่ตัวเพลสไซน์อ่ะอัลกอริทึมไหมลอจิบไหมวันจ้าเราดีกว่าคีย์โลก่อนไอ้มา encryption มาเราว่า clear ใช่ไหมจนเรา algorithm นี้ว่าท่าละมั้งโอ้ algorithm นี้ดูไรดีเลยโอ้จนเรา md5 บลูโลโลเลยดีเลย rc4 บลูโลโลเลยดีเลย rsa บลูโลโลเลย rsa algorithm บลูปงเนี่ยยี่ร้ายจนเราดีเลยจนเรา algorithm นี้จนเราบลูเป็นอะไร secret มั้งโอ้ secret คีย์ไป encryption มาอัตตะคีย์ไปไอ้คีย์ก็ได้ยาวาลุชิลุชินจนเราว่าอัลกอริทึมเนี่ยปองใช้บีร์จนเราใช้มาชี้ได้ดีอะลองดีเครดโลลุยอะไอ้แล้วจนเราว่าคีย์ก็ลงยองอะลูกอะเอาคีย์ก็ลงยองปูได้ใช่ไหมอะกูใช้บีร์จนเราใช้จีคีย์ก็เป็นลงยองลงเนี่ยยากเอาหน้าจนเราเปล่าเลยแต่ถ้าตามนั้นเราจีเดี๋ยวว่า plain textซิฟฟ่าเทสแอนคริชเชนคีย์อ่ะ
ကျွန်တော်တို့ဒီ terminology ကျွန်တော်ဒါတွေအကြံမပြောတော့ဘူးဒါ security code တွေတိုင်းလည်းတိအဲ့မှာအခုနကျွန်တော်ပြောတဲ့အတိုင်းပဲ key อ่ะ and key อ่ะဟွက်ထားရမယ် algorithm မဟုတ်ဟွက်ထားအခုဒီမှာသူတို့နှစ်ယောက်လုံးကတိတယ်တွေ့လား data ဟိုဘက်နဲ့ဒီဘက်နဲ့ပို့တဲ့အချိန်မှာ algorithm not secret plus ဆိုတာတိတယ်နှစ်ယောက်လုံးကဒါမဲ့မတိတာကျွန်တော် key ကိုမတိဘူးဒီဘက်ဟုတ်ဒီမှာကျွန်တော် symmetric နဲ့ data သွားတဲ့ပုံစံကျွန်တော်ကြည့်ကြည့်ဟုတ်ဒီမှာစစအောင်ဆုံး negotiate လုပ်တာသူတို့နှစ်ယောက်ဘာ algorithm သုံးမလဲဆိုတာ negotiate လုပ်ပြီးွားလို့ရှိရင်နှစ်ယောက်လုံးက algorithm ကိုတိပါရင် key ပါလဲဆိုတော့ကျွန်တော်ထပ်ပြီးတော့စဉ်းစားနှစ်ယောက်လုံးက plus 5သုံးမယ်သူကလည်း encrypt လုပ်အောင် plus 5နဲ့လုပ်မယ်သူက plus 5နဲ့လုပ်အဲ့ဆင်ကြလို့ရှိရင်ကျွန်တော် session တစ်ခုရပါအဲ့မှာကြည့်ကြည့်အဲ့မှာခဏနော်ကျွန်တော် screen နည်းနည်းချိန်လိုက်ဟယ်လိုကိုဇက်ထက်ဟယ်လိုဟယ်လိုဟုတ်အတန့်အဆင်ပြေလားကိုဟုတ်အတန့်အဆင်ပြေလားပြည်တယ်ပြည်တယ်ကိုရုပ်လည်းအဆင်ပြေတယ်နော်ကောင်းပြီဟုတ်ဟုတ်ပြည်တယ်ပြည်တယ်ကိုမထောက်ဟုတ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 ်သွားတယ်အခုကျွန်တော် screen ထည့်လိုက်ပြီလားနော်အခုမြင်ရတယ်အမှန်ထည့်လိုက်ပြီတော့ပြောပါဟုတ်ဟုတ်ဟုတ်အဲ့တော့အကဲကျွန်တော်တို့ဒီမှာလာအတက်ကတယောက်ကဒီနားကနေကျွန်တော်တို့လမ်းပြီး sniff flow လို့ရှိလို့ရှိရင်ကျွန်တော်တို့ data ကိုသူက encrypted text ပဲရဒါမဲ့အတက်ကဒီ key စပြီး negotiate လုပ်တဲ့နေရာနဲ့စပြီးတော့ sniff flow မယ်ဆိုလို့ရှိလို့ရှိရင် sniffing လုပ်မယ်ဆိုလို့ရှိရင်သူကအကုန်လုံးရပါ key တွေရောကျွန်တော် algorithm တွေတခြားဒီ encrypted data တွေသူ decrypt လုပ်နိုင်တဲ့ပုံစံဖြစ်သွားလဲအဲ့တော့ဒါမဲ့အဲ့လိုသုံးတဲ့အတွက်ကျွန်တော် secure မဖြစ်တော့အဲ့ဒီအတွက်ကျွန်တော်က key တွေဘယ်လို secure ဖြစ်မလဲဆိုတာကျွန်တော်စက်ကြည့်ဟုတ်ပါတယ်ဥမာလားဟုတ်ပြီဒါကအခုဒါ encryption and decryption ပေါ့ဒီကောင်အကဲဒီမှာက same key ဆိုလို့ရှင်အဲ့ကောင် symmetric ခဏကျွန်တော်ဒီမှာပြအခုဒီမှာ encryption လောက်တာလဲ key တစ်ခုပဲ decryption ပြန်လုပ်ရင်လဲ key တစ်ခုပဲအဲ့ဒါဆိုကျွန်တော်တို့အဲ့ဒါကို symmetric encryption လို့ခေါ် symmetric key cryptography လို့လည်းပြောတော့ဒီ blue face ဆိုတာနာမည်ကြည့်ဒါပေမဲ့ဒီကောင်တေးတာတခုကြည့်ရမှာဒီကောင် key land နေရဟိုဟာဘယ်လိုဖြစ်ဘယ်လိုပြောမလဲဆိုတေးတယ် assignment ဖြစ်နေစာနေမှာ 256 bit လောက်ပဲပြတာဒီမှာ asymmetric key algorithm asymmetric ကြတော့သူကဘယ်လိုဖြစ်သွားလဲဆိုတော့ public key နဲ့ private key ဆိုတာရှိသူက private key ကိုသူကလုံးဝအပြင်ကိုမထုတ်သူပုံစံ public key ကိုပဲသူအပြင်ထုတ်ဒါပေမဲ့အဲ့ public key နဲ့ encrypt လုပ်တဲ့ data မှန်တယ်များ private key ရှိမှ decrypt လုပ်လို့ရအဲ့ကျွန်တော်အခုဒီကောင်းလေးကြည့်ရင်တော့ကျွန်တော်နားလည်းမှာမဟုတ်ကျွန်တော်နောက်မှာပုံစံလေးနည်းနည်းအဲ့တော့ကျွန်တော်တကယ်အပြင် real world မှာဒီနှမျိုးလုံးကိုသုံးတယ်ဒါမဲ့အခုနပြောတဲ့ပုံစံအနေနဲ့မသုံးနည်းနည်းလေးပုံစံပြောင်းပြီးသုံးတယ်အဲ့ကျွန်တော်စိုက်ကြည့်မယ်အခုထိတော့တိတ်ပြီးတော့ရေးရေးလဲလဲနားလဲနေမှာမဟုတ်အခုကကျွန်တော် theory တွေပဲပြောနေလို့ symmetric key ရတူတယ် asymmetric key မတူဘူးเนาะအဲ့မှာ asymmetric မှာ public နဲ့ private ဆိုတာရှိတယ်အခုနကျွန်တော်ပြောတဲ့အတိုင်းပဲ public နဲ့ private ဒီကောင်နဲ့ key ပဲပဲ anything encrypted with public key can only be decrypted with corresponding private key public key နဲ့ encrypt လုပ်တာမှန်တယ်မဟုတ် private key နဲ့မှပြန်ပြီး decrypt လုပ်လို့ရဘာဖြစ်လို့လဲဒီကောင် half of the algorithm ပဲတဝက်ပဲရှိနှစ်ခုလုံးပေါင်းမှ key ပဲဖြစ်မှာအဲ့ဒီကဒီ reverse ကလည်းအဲ့လိုပဲ private key နဲ့ encrypt လုပ်တာကို public key ရှိမှကျွန်တော်ပြန်ဖြေလို့ရနော်အခုအဲ့ဒါကျွန်တော်အခုစကြည့်အခုဒီမှာ asymmetric encryption ပုံစံအခုတိတ်ထားလေးလိုက်ကြည့်ရနော်ဒီကောင်ကကျွန်တော်ပုံစံလေးနည်းနည်းလုပ်ပြီးပြတာလေအခုဒီမှာနှစ်ခုလုံးမှာနှစ်ယောက်စန်တာရော receiver ရောမှာ private key ရော public key ရောရှိတယ်အခု data user A ရှိမှာရှိတယ် user A ကကျွန်တော် user B ရှိကို data ပို့မယ်ပေါ့သူ့မှာ data ရှိတယ်သူ့မှာ private key နဲ့ public key ရှိတယ်သူ့မှာလည်း private key နဲ့ public key ရှိတယ် data မပို့ခင်စပြီးတော့ asymmetric key asymmetric encryption သုံးပြီးပို့မယ်ဆိုလို့ရှင်ကျွန်တော်ဒီကောင်က
user B ရှိရနေ user A ကသူ့ရဲ့ public key ကိုလှမ်းတောင်းလိုက်တယ် user B ရဲ့ public key ကိုလှမ်းတောင်းလိုက်လှမ်းတောင်းပြီးတော့သူကအဲ့ဒီ public key နဲ့ဒီ data ကို encrypt လုပ်လိုက်ကျွန်တော်ပြောပြပါလိမ့်ဒီကောင်းရဲ့ public key နဲ့ encrypt လုပ်ထားတဲ့ data ကိုဒီကောင်းရဲ့ private key နဲ့ပဲပြန်ပြီးတော့ decrypt လုပ်လို့ရအဲ့တော့ဒီ public key နဲ့ encrypt လုပ်တဲ့ data အခုဒီဘက်ကိုသွားမယ်ဆိုလမ်းပေါ်တရောင်းရောင်းဖြတ်ယူမယ်ဆိုလို့ရှိရင်လည်းသူက encrypt တဲ့ data ပဲရနော်အဲ့တော့ကျွန်တော်ဟိုဘက်ကို data ပို့လိုက်ဟိုဘက်ကိုရောက်လို့ရှိရင်အဲ့ data ကသူ့ရဲ့ public key နဲ့ encrypt လုပ်တာဖြစ်တဲ့အတွက်သူ့ရဲ့ private key နဲ့ပြန်ပြီး data ကို decrypt လုပ်လိုက်ရင်သူကရပါအဲ့ဒါတကယ် real world မှာသုံးတဲ့ပုံ public key private key ကိုသုံးတဲ့ပုံ public key ကို sender ရှိပို့တယ် sender အဲ့ public key နဲ့ data ကို encrypt လုပ်တယ်လုပ်ပြီးတော့အဲ့ public key နဲ့ encrypt လုပ်ထားတဲ့ data ကိုကျွန်တော် receiver ရှိပို့တယ် receiver အဲ့ဒီ encrypt လုပ်ထားတဲ့သူ့ public key နဲ့ပဲ encrypt လုပ်ထားတဲ့ data ကိုသူ့ private key နဲ့ပြန်ဖြည့်လိုက်တဲ့အချိန်မှာ receiver ကျွန်တော် data ကို plain text အနေနဲ့ပြန်ရဟုတ်ပြီအာ real communication မှာကျွန်တော် demat တော့လုံးဝမသုံးနိုင်ပါဘူးဒါ asymmetric key ရဲ့သဘောတရားပဲဒါပေမဲ့ real communication မှာကျွန်တော် demat တော့မသုံး real communication မှာတကယ်သုံးတဲ့မစားဒီလိုပုံစံသူကပို့လဲမြန်အောင်ပို့လဲမြန်အောင်နောက်ပြီးတော့ဟိုဘယ်လိုပြောရမလဲပို့မြန်အောင်လေအခုနဒီပုံစံကတော့တော်တော်နှေးတယ်ဒီပုံစံနဲ့ကတကယ်အကဲဒီ theory အတိုင်းလာကျွန်တော် data ပို့မယ်ဆိုရင်ကျွန်တော်တော်တော်နှေးနေလေအဲ့တော့ကျွန်တော်ဒီလိုပုံစံပို့တယ်ဒီလိုပုံစံကသူကဘာလုပ်လဲဆိုစဆအောင်ဆိုတော့သူက public key တွေအရင်ဆုံး exchange လုပ်လိုက်ဒီကောင်ကလည်းဒီကောင်က public key ပို့တယ်ဒီကောင်ကလည်းဒီကောင်က public key ပို့ပြီးရင်သူတို့ရဲ့ private key တွေနဲ့ပြန်ပြီးတော့နှစ်ခုကို DH calculation ဆိုတာဒီကောင်အဲ့ဒါကျွန်တော် physics တို့ဘာလို့မှလဲသင်အောင်နောက်ကျွန်တော်ဟို computer တက္ကသိုလ်တွေဘာတက်တာတော့အဲ့လိုလူတွေလည်းတင်ရလိမ့်ဒီကောင်ဒီတိပ်ပံပညာရှင်နာမည်ပေါ့အခုကဒီ process ကြီးတစ်ခုလုံးကိုလည်းကျွန်တော်အဲ့တိပ်ပံပညာရှင် key exchange လို့ပြောတယ် Defer Hamman key exchange လို့ပြောတယ်ဒီကောင်ကဘာလဲဥလားအရင် public key တွေကို change လိုက် data မပို့ခင် change ပြီးတော့သူတို့ private key တွေနဲ့ calculation တစ်ခုလုံးလိုက်လုံးပြီးတော့အဲ့ calculation အတွက် calculation လုံးလိုက်ရင်ထွက်လာတယ် key နှစ်ခုအဲ့ key နှစ်ခုကတူနေတယ်အဲ့ key နှစ်ခုနဲ့သူက encrypt လုပ်တယ်အဲ့ဒီအတွက်တခြားတယောက်ဖြတ်ယူမယ်ဆိုလို့ရှိရင်ဘလို့မှမဖြစ်လားဘာဖြစ်လို့လဲဒီနှိမ့်တော့ရကိုပိုင်ကြီးတွေကိုရောပြီးတော့ logic နဲ့ပေါင်းဆက်ထားတဲ့အတွက်အလဲတက်ရောက်ရသူဘလို့မှမဖြစ်နိုင်တော့သူကလုံးဝမဖြစ်နိုင်အောင်တစ်မျိုးစဉ်းစားလိုက်ဒါဒီ process ကိုကျွန်တော်တို့ဒါအဲ့ဒီ defer hamman key exchange လို့ပြောအခုဒီဟိုဟာမေးစရာရှိသေးလားမသိဘူး question ရှိသေးလားကျွန်တော် question ရှိလို့ရှိလို့ရှိရင်ဟိုကနေကျွန်တော် chat ကနေကျွန်တော်မေးလို့ရတယ်เนาะ chat ကနေလည်းမေးလို့ရတယ်နောက်တခြားနေရာတွေလည်းမေးလို့ရ audio ဖွင့်ပြီးလည်းမေးလို့ရအော်မရှိဘူးเนาะ chat မှာလည်းတခုမှတက်မလားဟုတ်ပြီမတက်လားအော်ကျွန်တော်ဆက်သွားတော့ဆက်သွားမယ်ဆိုတော့ဟုတ်ပြီအဲတော့ကျွန်တော်နေ့တိုင်းသုံးတဲ့ encryption တခုအဲ SSL အခုဘယ်လိုအလုပ်လုပ်လဲကျွန်တော်ကြည့် SSL ဒီဟာဒီမှာ SSL လုပ်တဲ့ပုံစံဒီကောင်းမဲကြည့်လားအခုနဲ့ theory မကြည့်နဲ့တော့ကောင်းမဲကြာဒီမှာအခုကျွန်တော် web server ကျွန်တော်ဒီမှာကျွန်တော်ယူတာပေါ့ user browser သုံးမယ် browser ကနေသူပါလုပ်မလဲဆိုတော့စစအောင်ဆိုသူ request လုပ်အခုကျွန်တော် https://www.google.com စပြီးတော့သူ request လုပ်မယ် request လုပ်မယ်ဆိုတဲ့အတွက်သူစပြီးတော့ request လုပ်လိုက် https ဆိုရင်ကျွန်တော်စပြီးတော့ request လုပ်လိုက်ပြီးဆိုတာနဲ့ server သူ့ရဲ့ public key ကိုပေးလိုက် user ရှင်ဒီ encryption ဒီသွားမဲ့လမ်းကြောင်းတစ်ခုလုံးမှာကျွန်တော်တို့တကယ် encrypt လုပ်မဲ့ key ကဒီ random key ဆို random key လို့လည်းပြောတယ်တချို့က session key လို့လည်းပြောတယ်အဲ့ဒီ user ရဲ့ user ထုတ်ထားတဲ့ key တစ်ခုပေါ့အဲ့ key နဲ့ကျွန်တော် data ရော encrypt လုပ်ဒါပေမဲ့အဲ့ key ကကျွန်တော်ဒီဘက်မှာလည်းသိရမယ်ဒီဘက်မှာလည်းသိရအခုက user ရှိမှပဲရှိသေးတယ်အဲ့ key က server ရှိမရောက်သေးဘူး server ရှိတော့ तू ကပို့ခြင်းတဲ့အတွက် तू ကအရင်ဆုံးစပြီးတော့ http request လုပ်လိုက်ပြီးဆိုရင် server သူ့ရဲ့ public key ပေး
public key ပေးတဲ့အချိန်မှာမလုပ်လဲဆိုတော့ယူတာအဲ့ server public key နဲ့သူ့ရဲ့ random key ကို encrypt လုပ်လိုက်ဒီ public key နဲ့သူ့ရဲ့ random key ကို encrypt လုပ်လိုက် encrypt လုပ်လိုက်တဲ့အချိန်မှာဘယ်သူမှဖွင့်လို့မရဘူးဘယ်သူပဲဖွင့်လို့ရမလဲဒီ private key ရှိတဲ့လူပဲဖွင့်လို့ရမှာကျွန်တော်ပြောပြပါလေအခုကဒီ public key နဲ့ private key ဆိုတာဒီ half of the algorithm ပဲ public key နဲ့ encrypt လုပ်တဲ့ data မှန်တယ်မဟုတ် private key ရှိမှပဲဖွင့်လို့ရမှာအဲ့ဒီတော့သူကဒီ public key နဲ့ user server ရဲ့ public key နဲ့သူ့ရဲ့ key ကို encrypt လုပ်လိုက်လုပ်ပြီးတော့သူကဟိုဘက်ကိုပို့လိုက်ပို့လိုက်လို့ရှိလို့ရှိရင်ဂျာထဲမှာတရားကိုဖြတ်ယူလို့ရှိရင်ဒီ random key ကိုလုံးဝရသွားတဲ့အကြောင်းမရှိဘူးဘာဖြစ်လို့လဲဆိုတော့သူက server ရဲ့ public key နဲ့လုပ်ထားတဲ့အတွက် server ကပဲသူ့ private key နဲ့ပြန်ဖြည့်ပြီးတော့ဒီသူ့ရဲ့ random key ကိုရပါအဲ server random key ရပါဆို server မှာလည်း random key ရှိတယ် session key ရှိတယ်ဒီ user မှာလည်းအဲကျွန်တော် session key ရှိတယ် session key ရှိတဲ့အတွက်အာနှစ်ယောက်လုံးမှာ ID ရှိပါရောကျွန်တော်အဲ့ဒါဆို ID နှစ်ယောက်လုံးတည်ပါရတာဖြစ်တဲ့အတွက်ကျွန်တော်တို့ ID နဲ့ကျွန်တော်တို့ session တစ်ခုတည်ဆောက်လို့ရပြီးတော့ကျွန်တော် data ပို့လို့ရတယ်ရပြီနော်သူက ID ကို exchange လုပ်တဲ့ပုံစံလေးပေါ့ ID ကိုပထမဆုံးစပြီး exchange လုပ်အဲ့ user ကသူ့ key ကိုပေးတယ်နော်သူက session key ကိုပေါ့ encrypt လုပ်မယ် data encrypt လုပ်မယ် session key ကိုပေးတယ်နော်ဒါပေမဲ့သူကဒီတိုင်းသွားပေးလိုက်လို့ရှင်ဟာတရားရရပါလို့ရှင်အားလုံး sniff လုပ်ပြီး decrypt လုပ်မှာဆိုတော့အတွက်သူကဆက်ဆောက်အောင် server ရဲ့ public key နဲ့သူကသူ့ရဲ့ session key ကိုသူ encrypt လုပ်တယ်လုပ်ပြီးတော့သူကပေးပို့လိုက်တယ် server ကြီးရောက်တဲ့အတွက် server ရဲ့ဒီ user ရဲ့ key ကိုသူ့ရဲ့ private key နဲ့ပြန်ပြီးတော့ decrypt လုပ်လိုက်ဘာဖြစ်လို့လဲသူ့ public key နဲ့ user encrypt လုပ်ပြီးပေးလိုက်ဖြစ်တဲ့အတွက်သူက decrypt လုပ်ပြီးပေးလို့ရတယ်အဲ့ကျမှာအဲ့လို key exchange ပြီးပါ200လုံးမှာသူတို့ key ရှိပါတဲ့အတွက်ကျွန်တော်တို့ data တွေသူတို့စာပြီးပို့လို့ရ။အဲဒီကကျွန်တော် ID CCN နဲ့ security code တက်ခုလဲကျွန်တော်ထုတ်တာ။ဒီကောင်ကဘာလဲဆိုတော့ ਉਹ က SSL ပုံလဲ။စသောက်ဆုံး SSL လုတ်ပါတဲ့ဟို packet တွေပါ။ wire shark မှာဆိုကောင်းကောင်းမြင်ရတယ်။ကျွန်တော်က ਉਹ က capture တက်ခုဖန်တာလေးတဲ့။အဲပြဖို့ဒီကောင်စားသောက်ဆုံးဒီ http ကဒီ tcp ဖြစ်တဲ့အတွက်ဒီကောင်စားသောက်ဆုံး three way handshake ဒါကတော့ကျွန်တော်ပုံမှန်အတိုင်းပဲ three way handshake လုပ်တယ်လုပ်ပြီးတဲ့အချိန်မှာ client က hello packet ပို့လိုက်ဟော hello packet ထဲမှာ client ကဘာလဲဘာပါလဲဆို list of server သူ support လုပ်တဲ့ server တွေပို့ပေးလိုက်ဥမာအထားပါတော့သူဘာလုပ်လဲ rc4 rc5 md5 rsa အဲ့မှာ server ဘာပြန်ပေးလဲဆို public key ပြန်ပေးအဲ့ public key က server set sign generate လုပ်ထားတာလည်းဖြစ်ရင်ဖြစ်မယ်။ဒါမှမဟုတ် server certificate authority နဲ့ချိန်ပြီးတော့လုပ်ထားတာလည်းဖြစ်ရင်ဖြစ်မယ်။အကဲ server set sign generate လုပ်ထားတဲ့ key ဟို server set sign လုပ်ထားတဲ့ certificate or public key ဆိုလို့ရှိလို့ရှိရင်ကျွန်တော် client မှာ error လာကြ။ကျွန်တော်ဥမာဟိုကျွန်တော် set sign လုပ်တယ်ဗျာ။ဥမာ SSH Cisco router တလုံးက SSH ကနေအေးလမ်းဝင်လို့ရှိလို့ချင်း Cisco router သူ့ရဲ့ certificate ကိုသူကိုယ်တိုင် generate လုပ်ပြီးကျွန်တော်တို့ရှိပေးတာဖြစ်တဲ့အတွက် SSH မှာပထမဆုံးစခွင့်တော့ error တက်ဘာဖြစ်လို့လဲဆိုတော့ server ဖြစ်တယ်ဆိုတာကျွန်တော်မခိုင်လုံးပေါ့အခုဒီကောင် certificate authority နဲ့ server join လာတယ်ဆိုလို့ရှိရင်အဲ့ error မတက်တော့ကျွန်တော်ဟိုတခါလေးကျွန်တော်ဟို certificate error လေးလေကျွန်တော် browser မှာလည်းတက်တယ် get certificate confirm certificate လုပ်ပေးတာအဲ့လိုလုပ်ပြီးမှကျွန်တော်ဝင်သွားအဲ့ဒါဘာဖြစ်လို့လဲဆိုတော့ server set sign လုပ်ပြီးတဲ့ certificate or browser မှာကျွန်တော်မရှိလို့ဥပမာဒီမှာလေကျွန်တော် browser မှာအာ tool set မှာ option နဲ့မှာ security ပြရမှာလားလေ advanced မှာလားလေ advanced မှာ encryption နဲ့ validation oops မဟုတ်ကျွန်တော်ရှိပါရဲ့ဟို certificate တွေမှတ်ထားတဲ့နေရာလေအားဒီမှာဒီမှာကျွန်တော်ဒီ Firefox ရဲ့ advanced မှာအားဒီမှာ authority ဆိုတာရှိဒီမှာကျွန်တော် client ရဲ့ browser auto တည်တယ်အခုထားပါဦးဒီမှာဆိုဒီမှာ GoDaddy certificate authority တဲ့အဲ GoDaddy ကကျွန်တော်တို့ certificate ပေးလို့ရှိလို့ရှင်ကျွန်တော်ကတည် GoDaddy ဆိုတာတကယ် CA အစစ်ပေါ့Russia CA asset CA asset အဲ့ရ certificate ကိုပေးတာဖြစ်တဲ့အတွက်ကျွန်တော် client ကွန်ပျူတာမှာ error မတက်အကဲဒီတန်းမှာမရှိပြန်တဲ့တခြား certificate authority or sub sign တစ်ခုကနေကျွန်တော်ရှိလာလို့ရှိလို့ချင်း error လာတက်တယ် certificate ကမယုံရဘူး
ဆက်ဆိုင်လောက်တာဖြစ်နိုင်တယ်ဘာညာအဲ့လိုအဲ့ဒါလာပြီးတော့ကျွန်တော်အဲ့အဲ့ဒါကို confirm လုပ်ပြီးမှကျွန်တော် ice session ကိုဝင်လို့ရတယ်တခါလေကျွန်တော်တို့ဟိုနောက်ရောက်မှလည်းဒီmain lambda attack ဖြစ်ပါတယ်လုံးလို့ရှိလို့ရှင်ကျွန်တော်အဲ့လိုကို client browser မှာ certificate error လာကြဘာဖြစ်လို့ဆိုအခုဟို tools ကပဲကျွန်တော် certificate ကိုဟို fake certificate ထုတ်ပြီးပေးလိုက်တာဖြစ်တဲ့အတွက်အဲ့လိုမျိုး error လာကြအဲ့ချိန်ကြာလို့ရှင်လည်းကျွန်တော် client ကအဲ့မှာ yes no တွေပါလာမေးတယ် yes နဲ့နှိပ်ပြီးဝင်မှာဝင်လို့ရပါတယ် confirm လုပ်ပြအဲ့တော့ကျွန်တော်အခုနပြောလို့ဒီမှာကျွန်တော်မေးလို့ရဒီမှာအခုဒီ goal တွေကဒီကောင်certificate ဟို authority ဒီကောင် certificate ထုတ်ဖို့ပဲဒီ goal တွေကနေလာဒီ server ကနေလာတာပေါ့ဒါပေမဲ့ goal တွေကထုတ်ပြီးတယ် certificate က client က auto တိတယ်ဆိုတော့ဘာကြောင့်လဲဆိုတော့အဲ့ဒီကျွန်တော်တုံးတဲ့ browser တွေထဲမှာအဲ့ဒီ certificate authority ရဲ့ list တွေကိုထည့်ပေးပြီးတာအဲ့မှာဒီကောင် public key လို့လည်းပြောတယ် public key တဲ့မှာကျွန်တော်ဘာပါလဲဆိုတော့အခုက certificate ရဲ့ဟိုဟာတွေပါ certificate လို့လည်းပြောcertificate ရဲ့ validation date တို့ဒီ server name တို့ပါတော့အဲ့ဒါကြောင့်ကျွန်တော်တို့ Cisco router မှာ SSH တွေပါဖွင့်မှာဆိုလို့ရှိရင်ကျွန်တော်တို့ဟို host name တွေပါတယ်ကျွန်တော်တို့တက်မှတ်ပေးရတယ်အဲ့ဒါဒီ public key တွေမှာအကုန်ပါလာပြီးတာကျွန်တော်ဒီ certificate ကိုကျွန်တော် view certificate နဲ့အခုကဒီ firefox မှာသွားကြည့်လို့ရှိရင်အခုဒီမှာဆိုရင် citrix နော် mass verify by very sign ဒါဒီ godaddy ဆို godaddy မှာ citrix online ဒီအခုနသူပေးလိုက်တဲ့ certificate တမ်းမှာဒီ information လေးတွေပါလာပြီလားအဲ့ဒါကိုကျွန်တော်အဲ့ဒါကို certificate or public key လို့ပြောတယ်တော်တော်များများသိတာ server certificate ပေးတယ်ပဲသိတာအမှန်လေ server သူ့ရဲ့ public key ကိုပေးလိုက်လို့ရှိရင်ကျွန်တော်ကဒီဘက်မှာ client ကဘာလုပ်လဲဆိုသူ့ရဲ့ session key တစ်ခုကိုတီဆောက်တယ်တီဆောက်ပြီးတော့အဲ့ session key ကိုအဲ့ server ကြီးကရတယ်ဟို public key နဲ့ encrypt လုပ်လိုက်လုပ်ပြီးတော့ဒီဘက်ကိုပြန်ပို့တယ်ပို့လိုက်တဲ့အချိန်မှာ server client ရဲ့ session key ကိုသူ့ရဲ့ private key နဲ့ပြန်ပြီး decrypt လုပ်ခဏလေးကျွန်တော် zoom in နဲ့ဆွဲပြအခုကျွန်တော်ဒီ public key ကိုဒီကနေကျွန်တော်ပို့လိုက်လို့ရှိရင်ကျွန်တော်ဒီဘက်မှာ public key server public key အဲ့တော့ client ရဲ့ session key တစ်ခုတည်ဆောက်i session key ကိုဒီ public key နဲ့ encrypt လုပ်လိုက်တဲ့အတွက် i session key ကဒီ private key နဲ့ပဲကျွန်တော် decrypt လုပ်လို့ရတယ်အဲ့ချိန်မှာ client ကဒီမှာဒီအဆင့်မှာပြန်ပို့တယ်ပြန်ပို့တဲ့အချိန်မှာ server ဒီ session key ကိုသူ့ private key နဲ့ decrypt လုပ်လိုက်တဲ့အတွက်နှစ်ယောက်လုံးမှာ session key ရှိပါတယ်ဆိုတော့ကျွန်တော် SSL session အောက်မှာဆက်ပြီးတော့ကျွန်တော် data တွေပို့လို့ရအဲ့ဒါဒီ SSL လုပ်တဲ့ပုံစံပဲဒီမှာဒါကျွန်တော် wireshark ကဥစ္စာကို capture ဖမ်းပြီးပြတာအဲ့ဒါကြော်ပါတော့နောက်တစ်ခုပြောချင်တာ hash function hash function နည်းနည်းအရေးကြီးဒီကောင်လည်းကျွန်တော်တို့တုံးတာပဲတော်တော်များများလားမသိတာကျွန်တော်နေ့တိုင်းတုံးတယ်နောက်ပြီးကျွန်တော် data integrity အတွက်ကျွန်တော်တကယ်အရေးကြီးတဲ့ file တွေပါ online မှာ download လုပ်လို့ရှိလို့ရှင်သူ့အဲ့ data integrity အတွက်ကျွန်တော်ဘယ်လိုပြောမလဲဒီ hash function တွေဟိုကျွန်တော်တုံးတင်တယ်ပေါ့ hash တွေပါသူတို့ပေးတာလို့ရှင်လည်းကျွန်တော်တို့စစ်တင်တယ်အဲ့ဒါကိုကျွန်တော်နည်းနည်း practical ပြပေးမယ်ဘယ်လိုယူတုံးရလဲအော် hash တာသူကဘယ်လိုပြောရမလဲဒီမှာဗျာ hash calculator hash calculator အော် hash ကဒီကောင်ဘာလဲဆိုတော့သူဒီမှာပြောထားတဲ့အတိုင်းပဲခဏ theory နည်းနည်းသွားတယ်သူက any input လက်ဘယ် input မဆိုထည့်လို့ရသူကဥမာ find define ထည့်လဲရဒါမှမဟုတ်စာကြောင်းတစ်ကြောင်းထည့်လဲရကြိုက်တာထည့်သူ i import သူ hash function နဲ့ဥပမာ md5 ဆို md5 function နောက် rc4 aes သူ function နဲ့သူအလုပ်လုပ်ပြီးတော့ face output line ထွက်ပြီးအဲ face output line ထွက်ပြီးတယ်ဒီမှာကြည့်ကြည့်အခုကျွန်တော် file မလုပ်ဘူးမှာ test string data ကိုကျွန်တော် hell လို့ hello calculate တလားဒီမှာဒီ output ကသူဒီလောက် size ပဲတတ်မှတ်ထားတယ်ဒီ sha1 ဆိုဘယ်လောက်တခြားဥစ္စာတွေဆိုတခြားဒီ encryption algorithm မှာမှုတည်ပြီးတော့လန့်နေရတော့ကွဲနေဒါမှ MD5 ဆိုအခုဒီလောက်လန့်เนาะအခုကျွန်တော်ရှောက်ရကြည့်အခုအများကြီးရှောက်ရလဲကျွန်တော်ဒီလောက်လန့်မယ်ထွက်အခုဥမာကျွန်တော် find ထည့်ကြည့်မာ find အခု find ထည့်ပြီးတော့ calculate လုပ်ကြည့်
find the find แท้ละဘယ်လောက်လန့်ဟုတ်ပြီเนาะအဲ့ဒါကိုကျွန်တော် re ya ဘာမှာဘယ်လိုတုံးလဲပေါ့ဒီ high sanction ဘာအရေးကြီးတာလဲကျွန်တော်မေးလို့ရှင်အခုကျွန်တော်ပြအခုထားပါကျွန်တော် online ပေါ့တကယ်အရေးကြီးတဲ့ data ပဲเนาะဒီတိုင်းတစ်ချိန်တည်းပါ download လုပ်တာကျွန်တော်မပြောအခုဒီမှာကာလီ website ဆိုလို့ရှင်ဒီမှာကျွန်တော်အခု kali linux ကိုကျွန်တော် download လုပ်လုပ်လို့ရှိလို့ရှင်သူကဒီမှာအောက်မှာလာရှာဝမ်ဒီ hash ပေးလာအကာလီ IIS ဆိုကျွန်တော်အကဲ download လုပ်ပြီးပါလုပ်ပြီးပါလို့ရှင်ဟုတ် oops ဟုတ်ထားပါဟုတ်ကာလီဟုတ်ထားပါဒီ file ပေါ့ဒီ file ကိုကျွန်တော် download လုပ်ပြီးပါလို့ရှင်ဟုတ်ဒီစာအုပ်ပေါ့ဒီစာအုပ်ကိုကျွန်တော် download လုပ်ပြီးပါလို့ရှင်ကျွန်တော်ဒီမှာအခုနပြောတာ hash calculator အခုနောက်ဟိုနောက် software တခုရှိရယ် program ပါအဲ့ကောင် hash tab ဆိုတာဒီကောင်ဒီ file ရဲ့ property မှာ hash tab လေးရှိနော်ဗာလဲ file hash ဆိုဒီကောင် i file ရဲ့အခုန file ရဲ့ md5 တို့ဗာတို့ဟိုဒီကောင်ထုတ်ပေးတယ်ပေါ့အခုဒီမှာ kali ir ဆိုကျွန်တော်အကဲ download လုပ်လိုက်တယ်ဆိုကျွန်တော်အဲ့ kali ir ဆိုအခုနလို့ဒီ sao pdf တွေအတိုင်းကျွန်တော် right click ထောက်ပြီးတော့ကျွန်တော် property လို့ property သွားပြီးတော့ဒီမှာ file hash ကိုသွားကြည့်လို့ရှင်ကျွန်တော်ဒီမှာ shower one တင်အဲ့ shower one ကျွန်တော်ဒီကောင်ရဲ့ shower one နဲ့တူอ่ะအကဲမတူဘူးဆိုလို့ရှင်တယောက်ယောက် interception လုပ်ပြီးတော့အခုအဲကျွန်တော်တို့ရှိကိုတယောက်ယောက်ကအဲ့ဒီဟိုဘယ်လိုပြောရမလဲ data ကိုထွက်ပြီးပေးလိုက်ပါအခုဒီမှာကြည့်ပြကျွန်တော်ပြဒီကောင်က data ရဲ့ billion လေးပြောင်းသွားတယ်လေ hash ကပြောင်းသွားတယ်เนาะဟုတ်ဒီမှာ oops ဒီမှာဟုတ်ဒီမှာကျွန်တော် test တခုတည်ဆောင် hello yeah ဟုတ်ကျွန်တော်ဒီကောင်ကိုကျွန်တော် property သွားကြည့်လိုက် find hash ဒီကောင်ကိုကျွန်တော် copy လုပ်လိုက် copy လုပ်ပြီးကျွန်တော် notepad တခုလည်းထည့်အဲ့ဒီမှာเนาะဒါအခုကျွန်တော် original find hash အကဲဒါ hack တယောက်ယောက်ကဝင်ပြီးတော့ကျွန်တော်ဒီ file လေးကိုပေါ့ပြောင်းမယ်ပေါ့ပြောင်းသွားမယ်ဆိုဟိုပြောင်းလိုက်ပြီနော်ပြောင်းပြီးတော့သူက user ID ပြန်ပို့လိုက်နေအောင်ဒီမှာကြည့်ကြည့်ဒီမှာ copy လုပ်တလား hash ကလုံးဝအောင်ပြောင်းထွက်သွားတယ်သူ algorithm ရ data နည်းနည်းလေးပြောင်းလိုက်ရင် hash ပြောင်းသွား data မှာ1 bit ပြောင်းလိုက်ရင် hash ပြောင်းမယ်လားအဲ့ဒီတော့ဒီ hacker ကဒီကျွန်တော်တို့ data ကို interception လုပ်ပြီးကျွန်တော်ရှိပြန်ပို့လို့1 bit လေးပြောင်းသွားတယ်ဒီ hash နဲ့လုံးဝမတူတော့အဲ့ဒီတော့ကျွန်တော်ဒီလို hash တွေကိုကျွန်တော်အဲ့လိုဒါ hash ကဒီတနေရာလဲတုံးတာမဟုတ်ပါဘူးတခြားတုံးတဲ့နေရာတွေအများကြီးရှိတယ်အဲ့လိုမျိုး type set တာကိုကျွန်တော် data integrity ရ type set တင်တယ်ပေါ့တချို့လူတွေဒါမသိဘူးဒီတိုင်းဘာတွေပေးတာလဲပေါ့ကျွန်တော်အခုထားပါတော့ hash hash tab ဆိုရင်သူ website မှာပေးရတယ်ဗျာ hash tab ဟုတ်ဒီမှာအဟက်တာကိုကျွန်တော် download လုပ်တော့ဒီ website ကိုကျွန်တော်တွားပြီးတော့ download လုပ်လို့ရဒီမှာသာသူအဲ့မှာ check လုပ်ဖို့ကျွန်တော်3ခုလုံးပေးတာသူကတော့ပို့ပြီးတော့ခေါင်းနေ MD5 လည်းပေးတာ SHA1 လည်းပေးတာ CRC32 လူလည်းပေးတာတော့ဒီမှာ3ခုလုံး oops ပြန်ဒါတော့အဲ့လို3ခုလုံးပေးတာလေအဲ့ဒီတော့ကျွန်တော်ကောင်းအောင် check လုပ်လို့ရအာကျွန်တော်ဒီ hash function ပေါ့နောက်ပြီးတော့အဲ digital signature ဆိုတာဘာမှမဟုတ် digital signature ဆိုတဲ့ဥစ္စာကျွန်တော်သိထားပြောင်း digital signature ဆိုတာတကယ်တော့ဘာမှမဟုတ်ဒီကောင် encrypted hash ပဲအုပ်ထားပါတော့ကျွန်တော်ဒီမှာ sender နဲ့ receiver သိထားရကြည့်နော် sender နဲ့ receiver သူက digital signature တုံးပြီးတော့ data ပို့မှာမဟုတ်ဘူးအဲ့မှာ sender မှာအခုပို့ရမယ့် data ရှိတယ် message
i message ရဲ့ကျွန်တော်ဒီမှာ hash i message ကိုသူက hash value တကူသူ့ဘာလဲသူအရင်ဆုံးဟိုဟာဘယ်လိုပြောမလဲတွတ်ထုတ်လိုက်တယ်ပေါ့သူ md5 ဖြစ်ဖြစ်တကူပေါ့ hash value ကကျွန်တော်တည်တဲ့အတိုင်းပဲ1 2 5ဖြစ်ရင်ဖြစ်မယ်နော်အဲ့လိုတွဲပြီးတော့ထုတ်လိုက်တယ်ကျွန်တော်အဲ့ဒါကိုထုတ်လိုက်တယ်ထုတ်ပြီးတော့ဒီက message နဲ့တွဲလိုက်တွဲပြီးတော့ i hash ကိုသူကဘာလုပ်လဲဆိုတော့သူ့ရဲ့ private key နဲ့ encrypt လုပ်လိုက်i hash ကိုသူက private key နဲ့ကျွန်တော် encrypt လုပ်လုပ်ပြီးတော့ဟိုဘက်ကိုပို့လိုက်ဟိုဘက်ကိုပို့လိုက်တဲ့အချိန်မှာ receiver ကြီးရောက်ပါ receiver ကြီးရောက်ပါ receiver အကြည့် message ကိုသူကရတယ် message ကိုသူကြည့်လို့ရတယ်ဒါမဲ့သူ hash ကိုသူကြည့်လို့မရဘာဖြစ်လို့လဲဆိုဒီကောင်းရဲ့ private key နဲ့ encrypt လုပ်တာကျွန်တော်ပြောပြရလေအခုနတစ်ချောက်လုံးပြောလာ private key နဲ့ encrypt လုပ်လို့ရှိရင်လည်း public key နဲ့မှာပြန်ပြီးတော့ decrypt လုပ်လို့ရအဲ့ဒီတော့ receiver hash ကိုသူမတွေ့ရသူ message ပဲတွေ့ရmessage ပဲတွေ့ရတဲ့အချိန်မှာ receiver ကဘာလုပ်လဲဆိုတော့အဲ့ message ကိုတွတ်ထုတ်လိုက်အဲ့ message ကိုသူကိုယ်တိုင် hash value တွတ်ထုတ်သူကိုယ်တိုင် hash value တွတ်ထုတ်တာလေ hash value တစ်ခုရတယ်ဗျအခုနဒီဘက်မှာ sender တွတ်ထုတ်တာ125အဲ့125ကို तू က encrypt လုပ်ပြီးတော့ဒီလိုက်ထည့်ပေးတယ်အဲ့မှာ receiver ရောက်တော့ receiver က sender ရဲ့ hash ကိုလုံးဝမသိဘူး private key နဲ့ encrypt လုပ်ထားတဲ့အတွက် receiver သူကိုယ်တိုင်ဒီ message ကို hash တစ်ခုထုတ်လိုက်တယ်ထုတ်ပြီးတော့ तू ကဘာလုပ်လဲဆို sender ချင်းကနေ public key ကိုလှမ်းတောင်းလိုက်တောင်းပြီးတော့ i hash ကိုသူဖြီးချဖြီးလိုက်သူကိုယ်တိုင် message ကိုသူကိုယ်တိုင်ရတဲ့ message ကိုတွတ်ထုတ်တာလေ hash နဲ့အခုက sender တွတ်ထုတ်ပြီးတော့ private key နဲ့ encrypt လုပ်လိုက်လုပ်ပြီးသူရှိပေးလိုက်တယ်အဲ့တော့သူက sender ရှိက public key ပြန်တောင်းပြီးတော့ decrypt လုပ်လိုက်တဲ့အချိန်မှာထွက်လာတဲ့ hash နဲ့2 1တူလို့ရှိလို့ရှင်မှာဒါ data integrity ဖြစ်တယ်ဒီ process တစ်ခုလုံးကဒါ digital signature အသုံးနဲ့ပုံစံပဲပါအဲဒါမဲ့ဒီအားတွေအားလုံးကကျွန်တော် manually လုပ်နေရတာမဟုတ်ဘူးเนาะ auto လုပ်နေရတယ်ကျွန်တော် software တွေဖြစ်ဖြစ် encryption program တွေဒါ VPN တွေအဲ့ဒါတွေအားလုံး auto လုပ်နေအဲ့တော့ကျွန်တော်ဒီမှာ hash နှစ်ခုက2ရယ်ဆိုလို့ရှိလို့ရှင်အာဒီဟာ data integrity ဖြစ်တယ်เนาะ authenticity ဖြစ်တယ်ပေါ့အာ data လုံးညုံတယ်ပေါ့အဲပြင်လာရပါမရှိဘူးဟိုဘက်သူက hash ကို encrypt လုပ်လိုက်ရပဲ digital signature ကြတော့ဟုတ်အားလို့အနိုင်ကလည်းနည်းနည်းကြော်ပါရနော်အားလို့ကျွန်တော်ဒီမှာပဲအာကျွန်တော်ရဲ့ presentation ကို break လိုက်ပြီအတားဆိုကျွန်တော်အားလို့ဟိုက question ရှိသေးလားမသိဘူးကျွန်တော် mic တွေဖွင့်ပေးလိုက်မယ်နော်အာမေးနေတယ်လို့ရှိရင်ကျွန်တော်အရင်ဟိုက chat ကနေ question ဆိုပြီးတော့ရလိုက်ฮัลโหลจ้าได้จ้าได้ก้องๆจ้าอ๋อโอเคโอเคเนาะอ่ะโซลูชั่นเสร็จเปล่ามั้ยเนาะอ๋อๆๆเอาละอารมณ์ไว้มิงล่ะบ่าเราก็จะส่งไปบาได้เราดีนี้อธิกทาพี่รอเปล่ามั้ยဒီ topic ကတော့ android security ပေါ့เนาะကျွန်တော်ပမာဟောဆင်းလာနေတယ်ဗျာ android security အဲခေါင်းစဉ်နေပေါ့เนาะခေါင်းစဉ်နေဆင်းရတဲ့အချိန်မှာကျွန်တော်ပမာဟောဒီ smartphone နဲ့ပတ်သက်ပြီးတော့ပြောမလို့ဗျာ smartphone ဆိုတော့ smartphone လို့ပြောလိုက်လို့ရှင်ဒီအများကြီး power OSD နဲ့ရောအကုန် power ဆိုတော့ဒီ android ကိုပဲအဓိကထားပြီးတော့ပြောချင်တာလည်းပါတယ်ကြောင့်ဒီ android security ဆိုတဲ့ဟာကိုယူလိုက်တာဖြစ်ပါတယ်အဲကျွန်တော်ဒီ presentation နဲ့ပတ်သက်ပြီးတော့အဓိက objective ပေါ့နော် real ချက်တွေရှိပါတယ်အဓိကဗာလဲဆိုလို့ရှိရင်ကျွန်တော် android security နဲ့ပတ်သက်ပြီးတော့ android user တွေ android user တွေလို့ပြောရမယ်ဆိုလို့ရှိရင်ကျွန်တော်ဒီပေါ့နော်ဟိုဒီတကယ်တကယ်မအောင်မြန်မာပြည်မှာဟောဒီ android phone အသုံးပြုရလူတွေကတော်တော်ကြီးများနေတယ်ပေါ့နော်အဲမှာဒီ android security နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီ awareness ဒီတတိမှုစရာရှိတဲ့ဟာတွေကျွန်တော်တီးဖို့ပဲတီးဖို့အတွက်အဓိကတို့ဒီဒါဟို presentation လောက်ပါနေဖြစ်ပါတယ်အဲကျွန်တော်အရင်ကဆိုလို့ရှိရင်ကျွန်တော်တို့ဒီ laptop ဒီ internet cafe ဆန်နေသွားမယ်အပြင်ထွက်သွားမယ်ဆိုရင်ကျွန်တော် wireless device တုံးပြီးဆိုလို့ရှိရင်ကျွန်တော် laptop ရရှိရဲအဲအဓိက laptop ပေါ့နော်အရင်က laptop ညာအဓိကတုံးတယ်ဒါနဲ့ကျွန်တော်အခုချိန်မှာကျတော့ဘယ်လိုဖြစ်သွားလဲဆိုလို့ရှိရင် mobile device ဒီ mobile device ကြီးဖြစ်တဲ့ဒီ smartphone တွေပြီးတော့ဒီ tablet တွေအဓိကထားပြီးကျွန်တော်တုံးတယ်ပေါ့နော်ကျွန်တော်
ကျွန်တော်မိနေတဲ့အချက်တစ်ခုရှိတယ်ဗျ။ကျွန်တော်ကွန်ပျူတာဆိုလို့ရှိရင်ကျွန်တော် antivirus တွေထည့်တယ်။ဒီကျွန်တော် windows ဆိုလို့ windows ပေါ့ကျွန်တော်တက်ဆိုင်ရဟိုဒီ operation system တွေကျွန်တော်အများကြီး update လုပ်တယ်ပေါ့နော် update လုပ်တယ် antivirus update လုပ်ပြီးသုံးတယ်။ဒါနဲ့ကျွန်တော်မိနေတဲ့အချက်ကကျွန်တော်ဖုန်းမှာလည်း antivirus ကိုတရားသုံးပြီလား update ကိုတရားလုပ်ပြီလားဆိုတော့ကျွန်တော်စဉ်းစားဖို့လိုရပေါ့နော်။ဘာဖြစ်လဲဆိုတော့ဒီကျွန်တော်တို့ဒီ smartphone တွေပေါ့နော် smartphone တွေကဒီအရင်က portable ဖြစ်လို့မာရယ်နေဟိုဘယ်နေရာဝိုင်းဖြစ်ယူသွားလို့ရရပေါ့နော်အဲယူသွားလို့ရသူ့မှာလည်းအဓိကဒီ function ရလည်းအဓိကဟိုတော်တော်ကြီးလည်းပါဝင်နေတဲ့ကြောင့်မလို့ဒီတဲဆောင်ရလည်းလွယ်ကူရယ်နောက်ပြီးတော့ဘယ်နေရာပဲတော့ပေါ့နော်ဒါယူသွားလို့ရတယ်ဒါဟိုဒီ wifi free ဖြစ်နေတဲ့ဆိုနေမှာလည်းဒီဖုန်းတွေပဲအကုန်လုံးဖွင့်ပြီးတော့တုံးကြတာပေါ့နော်အဲအဲ့အချိန်မှာကျွန်တော်တို့အဓိကတစ်ချက်ကဘာဖြစ်လာလဲဆိုတော့အဲ့လိုကျွန်တော်တို့ဒီ smartphone တွေဒီ portable device ဖြစ်တဲ့ဒီ tablet တွေကအသုံးများလာတဲ့တပြိုင်တည်းပဲကျွန်တော်တို့ဒီမှာယူခေါ်မယ်သူ့ရဲ့အားနည်းချက်တွေပေါ့နော်ကျွန်တော်တို့အားနည်းချက်တွေကိုဒီကတီးဖို့လိုအပ်တယ်ပေါ့နော်ပြီးတော့နောက်တစ်ချက်ကကြာသူ့နဲ့ပတ်သက်တဲ့ threat တွေ attack တွေနောက်ပြီးတော့သူ့မှာရှိတဲ့ vulnerability တွေနဲ့ပတ်သက်ပြီးတော့အဓိကပြောမှာပေါ့နော်အဲနောက်ပြီးတော့နောက်တစ်ချက်ပြောမယ့်ဟာဒီဖြစ်ပေါ်လာတဲ့ဒီ vulnerability တွေနောက်ပြီးတော့ threat တွေ attack တွေကိုကျွန်တော်တို့ဘယ်လိုမျိုးကာဝယ်မလဲဆိုတဲ့အကြောင်းပြောပြရပါမှာဖြစ်ပါတယ်အဲ့တော့အနေနဲ့ကျွန်တော် Android ကိုစပြီးတော့မိတ်ဆက်ရမယ်ဆိုလို့ရှိရင် Android ဆိုတာ Linux based operation system တစ်ခုဖြစ်ပါတယ်ပြီးတော့သူက open source ဖြစ်ပါတယ် open source ဖြစ်ပြီးတော့ဒီ Apache license အဲ့အောက်မှာသူကဒီ developer အနေနဲ့ရေးဆွဲတဲ့အပိုင်းမှာရှိပါတယ်အဓိက Apache license ဆိုတာမျိုးကဘယ်လိုလဲဆိုလို့ရှိရင်သူအဲ့ license အောက်မှာရေးဆွဲမယ်ဆိုလို့ရှိရင်ကိုကဟို open source ဖြစ်တဲ့ကိုဒီတုံးတဲ့ user เนี่ยပြန်ပြီးတော့ကိုတက်လို့ modify လုပ်နိုင်တဲ့အပိုင်းမှာရှိပါတယ်ခင်ဗျာပြီးတော့နောက်တစ်ချက်က develop by ဒီ android ကိုအဓိက develop လုပ်လိုက်တာ Google ပေါ့နော် Google ရဲ့ပြီးတော့ open handset alias ပေါ့နော်အဲအဲ့မတိုင်ခင်ကတော့ Google ကဒီ android ကိုအဓိကဒီ android နဲ့တွဲပြီးတော့မောင်းမြေခင်မှာတွဲခဲ့ဒီ android ကိုစပြီးတော့လုပ်ခဲ့မိတ်ဆက်ခဲ့တဲ့ဟာတော့ရှိပါတယ်ဒါက android agency ပေါ့နော်အဲ့ဟာတကူကနေပြီးတော့စပြီးတော့သူ introduce လုပ်ခဲ့တာပါ။နောက်တစ်ခုကတော့ Android platform သူအဓိက Android platform ကို Java program နဲ့ရေးပါတယ်။ဒီ platform ဒီ Java program နဲ့အဓိကအသုံးပြုထားတယ်ဘုရား။တခြားဒီ C++ တွေနောက်တခြားသုံးတဲ့ဟာတွေလည်းရှိသေးပါတော့။နောက်တစ်ခုကကျွန်တော်တို့တည်ထားမှာ Android ကိုကျွန်တော်တို့သုံးတယ်။ဒါပေမဲ့ကျွန်တော်တို့ဒီသုံးတဲ့ mobile OS တွေထဲမှာဒီ Android ဟာတကယ်ကို security ရဆိုလို့ရှိရင်အားနည်းမှုတွေအများကြီးရှိတယ်ဆိုတော့ကျွန်တော်တွေ့ရမှာဖြစ်ပါတယ်။ဒါတော့ဒီ IDC ပေါ့နော် IDC ဆိုတာ International Data ဒီ Corporation ကနေပြီးတော့ထုတ်ပြန်ထားတဲ့ကျွန်တော်ရဲ့ဒီ Mobile OS Market Sharing ပေါ့နော်အဲ့မှာဆိုရှင်ကျွန်တော်ထူးခြားခြားကြီးကိုတွေ့ရမှာဗာလဲဆိုလို့ရှင် Android ကိုသုံးစွဲနေတဲ့လူက 70% ရှိပါတယ်ကျွန်တော်ဒီ Apple မှာတော့ iOS ကတော့ 21% ပဲရှိပါတယ်နောက်တခြားဒီ Linux တွေ Windows တွေနောက်Raspberry OS တွေပြီးတော့ Symbian တွေနဲ့တခြားဒီ operation system တွေတုံးတဲ့ဟာတော့ 90% ပဲရှိတယ်ခင်ဗျ။အဲတော့သူတို့ဒီ data ရဲ့ကြောင့်ဆိုရှင် Android ဟာလူသုံးများတယ်ပြီးတော့ဒီလူသုံးများတဲ့အညီကိုသူ့မှာလဲသူ့ရဲ့အားနည်းချက်တွေ vulnerability ရှိတယ်ရှိပြီးတော့သူတို့ဘာလိုမျိုးကာဝယ်မလဲဘယ်လိုမျိုးထိန်းသိမ်းမလဲဆိုတာလဲတော်တော်လေးအရေးကြီးပါတယ်ခင်ဗျ။အဲသူဒီ Android phone ကြီး Android phone ကြီးမှာဘယ်လို application တွေကျွန်တော်တို့အသုံးပြုမလဲအသုံးပြုမလဲဆိုလို့ရှိရင်ကျွန်တော်တို့ဒါပထမအနေနဲ့ဒီမြင်သာအောင်ပြောမယ်ဆိုလို့ရှိရင်တော့အဲဒုတိယချက်ကိုအရင်ဆုံးပြောချင်ပါတယ် access your data service ကျွန်တော် access your data လို့ပြောလိုက်လို့ရှိရင်ကျွန်တော်တို့ရဲ့ data တွေ data ဥမာကျွန်တော်ဆိုလို့ရှိရင်အရင်ကဆိုလို့ရှိရင်ကျွန်တော်တို့ဒီတစ်ခုနဲ့တစ်ခု data တစ်ခုကိုကူးပြီဆိုလို့ရှိရင်ဒီ laptop ကြီးချပြီးကူဟိုဟာကူးကြည့်တာကူးနောက်ပိုင်းကျတော့အရင်ဟိုဟာဖြစ်သွား mobile ချင်းချင်းရနေပဲဒီ transfer လုပ်ကြရတယ်အဲအဲ့လိုမျိုးပေါ့နော်ပြောပြီးတော့ document တွေပါဖတ်တာအစားဒီ phone ထဲရပဲဖတ်တာမျိုးတွေ tablet ကပဲဖတ်တာမျိုးတွေပေါ့နော်အဲ့မျိုးလုပ်လာရဲပြီးတော့လေး gmail တွေပါဖြစ်တယ်အဲ့လိုမျိုးကအစားအကုန်လုံးကျွန်တော်တို့ဒီ tablet တွေပြီးတော့ဒီ smartphone တွေပါတုံးကြရတယ်ပေါ့နော်အဲနောက်ပြီးတော့နောက်တစ်ချက်က photo ဆိုတာ balance လို့ရှိရင်ကျွန်တော်ဒီမှာလဲဒီ smartphone တွေမှာဆိုရှင်တကယ်ဟိုအရေးကြီးတော်လေးကိုမြည်ရဲ့ဒီကင်မရာတွေပါရပေါ့နော်ကင်မရာတွေပါတဲ့အတွက်ကြောင့်ကျွန်တော်ချက်ချင်းဓာတ်ပုံရိုက်တာမျိုးတွေဓာတ်ပုံရိုက်တော့ရပြီးဆိုတော့ဒါအခုဆိုရှင်အရန်ကြီးကိုဘယ်လိုခေါ်မလဲအထင်သာမြင်သာလည်းရှိပါရဲ့ရှိရဲ့ဆိုတော့ဒီ Facebook ဒီဘာတွေမှာချက်ချင်းဓာတ်ပုံရိုက်ပြီးတင်ဓာတ်ပုံရိုက်ပြီးတင်ဆိုတော့ကျွန်တော်ရဲ့ information တွေကတော်တော်များများပေါ့နော်ကျွန်တော်ဒီ email ဆိုတာကျွန်တော် official သုံးတဲ့ email ဖြစ်ပါလိမ့်မယ်ပြီးတော့ဒီ document တွေဆိုတာတကယ်လို့အရေးကြီးတဲ့ document တွေဖြစ်ပါလိမ့်မယ်
ဖိုတိုကမှနောက်တစ်ချက်ပြောချင်တာကဘာလဲဆိုရင်ဖိုတိုကတချို့ဒီတိုင်းအလားရိုက်တဲ့ပုံတွေထက်စာရင်ကျွန်တော်သိဘူးတာပေါ့နော်တချို့ရွေးဆိုအရင်ဒီဘယ်လောက်တိကိုဟိုကဖြစ်လဲဆိုရင်ကိုကွန်ပျူတာကိုရဲ့အရေးကြီးတဲ့ data တွေစာချုပ်စာတန်းတွေကိုမှဥမာဒီဘယ်လိုပြောမလဲစာရုပ်ကိုယူပြီးတော့အရေးကြီးအပိုင်းတွေမှာပေါ့နော်သူကမှတ်တယ်မှတ်ထားခြင်းနဲ့တိထားခြင်းနဲ့ဆိုလို့ရှိရင် အဲ့စာချုပ်စာတန်းတွေကိုတက်ဖို့နဲ့ရိုက်ထားတာမျိုးတွေပေါ့နော်အဲ့လိုမျိုးတွေလည်းတွေ့ရတယ်ပေါ့နော်အဲ့ဒါလည်းဘယ်လိုဖြစ်သွားလဲဆိုတော့တကယ်အရေးကြီးတဲ့ဒီ information တွေဟာကျွန်တော်တို့အသုံးပြုနေတဲ့ဒီဖုန်းထဲမှာရောက်ရှိသွားတယ်ပေါ့နော်အဲ့ပြီးကျွန်တော်တို့အခြား application တွေသုံးတယ်ပေါ့နော် Facebook ရှိမယ် Skype ရှိမယ်ပေါ့နော်ဒါကတော့ဒီ mobile ဒီ application နဲ့ပတ်သက်ပြီးတော့သုံးတဲ့ဟာတွေပေါ့နော် ကျွန်တော်ဒီလိုမထားမိတာကဘာလဲဆိုလို့ရှိရင်ကျွန်တော်ဒီလိုအရေးကြီးတဲ့ဒီအချက်လက်ဒီပြီးတော့ကျွန်တော်တကယ်ကိုဒီကျွန်တော်မိရေးကောင်းဆိုရတဲ့ဒီဘယ်လိုပုံမလဲတခြားအရေးကြီးတဲ့နေရာတွေနဲ့ချိတ်ဆက်နေရပြီးတော့အဲ့မိရေးမှာလည်းကျွန်တော်အရေးကြီးတဲ့မိရေးရောက်နေရမှာမျိုးလည်းဖြစ်နိုင်တယ်ပေါ့နော်အဲ့လိုမျိုးအရေးကြီးတဲ့အရာတွေတုံးပြူနေတဲ့ကျွန်တော်ရဲ့ smartphone ဒါမှမဟုတ် ကျွန်တော်ရဲ့ mobile phone ဟာဘယ်လောက်ထိလုံခြုံမှုရှိပြီလဲ။ဒါပေမဲ့ကျွန်တော်တို့ဆိုလို့ရှိရင်အရင်သိတာပါသိတာပါဘယ်လိုမျိုးဆိုဒီ wifi free zone လိုနေရာမျိုးကိုရောက်သွားပြီဆိုလို့ရှိရင်အားဘယ်လိုလဲဒီဘယ်လိုခေါ်မလဲ free zone wifi free လို့တွေးလိုက်တာအကုန်လုံးအတိုင်းပြည်ပြည်ဝင်ပို့ပဲတည်အားအင်တာနက်တုံးမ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 ပေါ့နော်အဲတုံးပြီဆိုတာ ਨੇ ဘာဖြစ်လဲဒီ public access ကိုဒီ public wifi နဲ့ကိုကျွန်တော်ဝင်သွားပြီဆိုတာနဲ့ရောက်သွားပြီဆိုတာနဲ့ဒီအကုန်လုံးကလူကြီးအကုန်လုံးက open exception เนี่ยตัวอกงก็ဝင်ຕົ້ມຈາກແມ່ນຕົ້ມຈາກລູຊິຍຕຽວຍောက်ກໍຄູ່ຍແຊັບກໍບໍ່ມີລະຫນາຍບູລະດັ້ງຫມູ່ຍຄູ່ຍທີ່ smartphone ດັ້ງຫມູ່ tablet ດັ້ງຫມູ່ ທີ່ android version ທຸກຕົ້ມແລະອຍາທຸກຫາອານິດຈະດີຊິຫນີແມ່ກູຫາແລະບໍ່ປຽນສິນຫນາຍດີອັດເດດບໍ່ລົ້ມຫນາຍດີບູສູລູຊິຍຄູ່ຊິຍາຊິແດ່ດີຍັງ sensitive ຜິດແດ່ດີທີ່ອຍີທີ່ດາຍາປောက်ຈ້າວ່າຫນາຍແມ່ດັ້ງຫມູ່ລູຊິຍປຽບປຽດຕົ້ມຫນາຍແດ່ດັ້ງຫມູ່ແລະ modify ໂຕກະປິວເປຽງແລ້ວພີ່ໂຕຕົວຫນ້າຢູ່ຂຶ້ນຫນາຍແດ່ບໍນໍເອນອກຈາກກະໂຕ mobile နဲ့ပတ်သက်ပြီးတော့ဒီ phone နေနဲ့ပတ်သက်ပြီးတော့နောက်တော့အမယ်ဒီ application တစ်ခုပေါ့နော် mobile banking မှာလိုကန်ဘန်ကင်းကတော့ကျွန်တော်ဒီမှာတော့ဒီတိတ်ပြီးတော့မတင်ကျေသေးဘူးပေါ့နော်ဒါနဲ့ဒီမှာပဲဒီကျွန်တော်ကြားလောက်ဆိုလို့ရှိရင်တော့ဒီကျွန်တော်မြန်မာနိုင်ငံမှာတိတ်မကြားခင်တော့မှာဒီ mobile banking နဲ့ပတ်သက်ပြီးတော့ကျွန်တော်ဒီအသုံးပြုဖို့ကြိုးပြရတယ်ပေါ့နော်အဲ့ service ကိုအသုံးပြုရှိပါတယ်အဲ့မှာဆိုရင်ဘယ်လိုမျိုးရှိမလဲဆိုလို့ရှိရင်ကျွန်တော်ဒီ transition ပေါ့နော်ကျွန်တော်တို့ရဲ့ဘယ်လိုပြောမလဲကျွန်တော်တို့ bank account တစ်ခုလုံးကိုသူ phone ထဲမှာထည့်ထားပြီးတော့ဒီဘယ်လိုမလဲကျွန်တော်တို့ရဲ့ bank ဒီ account တွေဘယ်လောက်ရှိလဲဘယ်လောက်ထိဟိုကဖြစ်လဲအဲ့ဒါကိုသွားလို့ရပါတယ်အဲ့ဒါကိုကြည့်လို့ရပါတယ်ပြီးတော့ကျွန်တော်တို့ဒီ person ကို transfer လုပ်လို့ရတယ်ပေါ့နော် account တစ်ခုကတစ်ခု transfer လုပ်လို့ရပါတယ်အဲပြီးတော့ pay ပေါ့နော် pay ချေလို့ရတယ်အဲ့ကတည်းကကျွန်တော်တို့ဒီ mobile banking ဆိုကျွန်တော် link အကုန်လုံးချိတ်ဆက်သားမယ်ဆိုလို့ရှိရင်ဥမာ data တွေ့ရလို့အလိုရှိဒီနေ့ပတ်တဲ့ဘီရေအကုန်လုံးကကျွန်တော်ရှိရောက်လာမှာပေါ့နော်အဲရောက်လာပြီလို့ရှိရင်ရောက်လာပြီလို့ရှိရင်ကျွန်တော်အိုက်ကနေတစင်အိုက်ကနေတစင်ကျွန်တော်ဒီဒီတစင်ပေါ့နော်အဲပုံစံပေးချေလို့ရတယ်ကျွန်တော်အဓိကတစ်ချက်ပြောချင်တာဘယ်လိုမျိုးလဲဆိုရင် mobile banking ဆိုတာဒီဒီ mobile payment နဲ့ mobile banking ဆိုတာရှိရပေါ့နော်နှစ်ခုနှစ်မျိုးနှစ်စားရှိရပေါ့နော်အဲ mobile banking ကတော့အဓိကကဘာလဲဆိုလို့ရှိရင်ဒီ smartphone တွေတောင်မှ PDA ပေါ့နော် personal assistant လိုဒီမှာဒီငွေကြေးဆိုင်ရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီအသုံးပြုမှုကိုအသုံးပြုမဲ့ဟာတွေရှိမယ်အဲ့ဒါသူနဲ့ဒီ person ချေလို့ရမယ်ပေါ့နော်အဲပြီးတော့ငွေကြေးဆွဲပြောင်းမဲ့ဟာတွေအဲပြီးငွေကြေးဆိုင်ရာအသုံးပြုမဲ့ဝန်ဆောင်မှုတွေပေါ့နော်ဝန်ဆောင်မှုဆိုတာကျွန်တော်တို့ဒီဒီမှာ mobile phone ကနေကျွန်တော်ဝန်ဆောင်မှုတွေရှိရပေါ့နော်ဝန်ဆောင်မှုတွေပုံမှန်ရှိရအဲ့ကနေပေးချေပါမယ်အဲ့အဲ့လိုမျိုးတွေတုံးတယ်ပေါ့နော်အဲ mobile payment ဆိုတာတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်အဲဒီဘယ်လိုပြောမလဲဒီ mobile device ကိုတုံးပြီးတော့ကိုဝယ်ယူတုံးဆွဲနေတဲ့ PC service ကိုဝေးပေးချေမှုသူကဘယ်လိုမျိုးဖြစ်သွားမလဲဆိုလို့ရှိရင် payment ဆိုတော့သူကပေး mobile payment က mobile banking ရဲ့ဒီအစိတ်အပိုင်းတစ်ခု part တစ်ခုပါပဲဒါနဲ့သူကဘယ်လိုဖြစ်သွားမလဲဆိုရင် mobile ဒီ तू ਆ ဘယ်လိုနေရာဝင်သွားလဲဆိုတော့ကျွန်တော် credit card ဒီ debit card ဒီအဲ့လိုပုံစံမျိုးမှာကျွန်တော် supermarket လိုနေရာမျိုးတစ်ခုမှာသွားမယ်ဆိုလို့ရှိရင် phone ထဲမှာပါတဲ့ဒီ RFID တွေနဲ့သုံးထားတာမျိုးရှိပါမလားအဲ့ဒါတစ်ဆင့်ကျွန်တော်ဖြတ်သွားတာမျိုးရှိပါဖြတ်လို့ရှိရင်ကျွန်တော်ဂါရဲအဲ့မှာဒီ cinema လိုနေရာမျိုးတွေမှာကျွန်တော်တို့ဒီတခြားအဲ့ဒီကိုယ်ဝယ်ခြင်းတဲ့နေရာတွေမှာရှိလို့ရှိရင်အဲ့လိုမျိုးဒီ sensor ရှိတဲ့နေရာတွေမှာကျွန်တော်ထားပြီးအဲ့ဒီပတ်စံကိုဖြတ်သွားလို့ရတယ်ပေါ့နော်အဲ့လိုမျိုးသုံးလို့ရပါတယ်
Hello? ကျွန်တော်နောက်ထပ်ပြီးတော့ပြောချင်တာက types of threat ပေါ့နော်ကျွန်တော်ဒီ Android မှာဆိုလို့ရှိရင်ဒီအဓိကဒီ threat တွေပေါ့နော်ခြိမ်းခြောက်မှုတွေဆိုလို့ရှိရင် by human ဆိုလို့ရှိရင် malware တွေရှိမယ် malware ဆိုတာဆိုလို့ရှိရင်သူတို့အဓိကဘယ်လိုမျိုးဒီလုံဆောင်လဲဆိုလို့ရှိရင်ကျွန်တော်ဖုန်းထဲမှာရှိတဲ့ဒီအခုနအရေးကြီးတဲ့ data တွေတကယ်ကိုဟိုဘယ်လိုခေါမလဲဒီကိုယ် information တွေအကုန်လုံးကိုသူကချိန်ငှက်ချင်းပြလိုက်တယ်ပြီးတော့ဟိုဘယ်လိုခေါမလဲသူကတုံးအောင်တိမ့်ပတ်ပြီးတော့သူကနေလှမ်းယူလို့ရတဲ့အနေအထားမျိုးရှိတဲ့အထိကိုသူက malware ကဒီလိုလုပ်တယ်ပေါ့နော်ပြီးတော့ဒါနောက်ထပ်ဗားရှိအောင်လဲဆိုလို့ရှိရင် wireless network attack ပေါ့နော် wireless network attack ဆိုလို့ရှိရင်ဘယ်လိုမျိုးရှိမလဲဆိုလို့ရှိရင်ကျွန်တော်ဒီကျွန်တော် radio interface ဟိုဒီမှာ radio ဒီ interface တစ်ခုအသုံးချပြီးတော့ဗားလုပ်မလဲဆိုလို့ရှိရင်ဒီ network ကိုသူ sniffing လုပ်လို့ရမယ် spoofing လုပ်လို့ရမယ် sniffing ဆိုတာဒီသူဘာကြီးဘာကြီးတုံးနေလဲဘာကြီးလုပ်လဲဆိုတော့အနမ်းခံတာပေါ့နော်။နောက် spoofing လုပ်လို့ရမယ်။နောက်ဆိုတော့ eavesdropping ပေါ့နော်။ eaves ဆိုတာသူတို့ခိုးနားထောင်တာမျိုးတွေ wire tapping လို့ပုံစံမျိုးတွေပေါ့နော်။ဒါက wireless ဖြစ်တဲ့အတွက် eavesdropping ပေါ့နော်။အဲ eavesdropping ဖြစ်မယ်။အဲပြီးတော့နောက်ထပ်ခြိရာရှိတယ်အဲ man တဲ့ model တို့ပေါ့အဲ့လိုမျိုးပေါ့နော်။အဲ့လိုမျိုးဒီနောက်ပြီးတော့ဒီတခြားဒီ snippet နဲ့မှာပါပြီးသားပေါ့နော် high to session hijacking လို့ပုံစံမျိုးတွေလုပ်လို့ရမယ်ပေါ့နော်။နောက်ထပ် threat တွေကဘာတွေထပ်ရှိအောင်လဲဆိုရင်အဲ DOS ပေါ့နော် DOS ကတော့ဒီ Android တွေမှာဆိုလို့ရှိရင်အဓိကဒီဟို attack လုပ်ခံရဆုံးကဒီ DOS ပုံစံမျိုးတွေပေါ့နော် Rockets လမ်းတောင်းလမ်းတောင်းလမ်းတောင်းတော့ phone ကအာကျတော့ဒီဟန်ရတာမျိုးတွေနောက်ပြီးတခါကျလို့ရှိရင်လည်းဒီဟိုဘယ်လိုမှမလဲဒီသူဒီ mobile phone တွေကလည်း zoom ဘိုင်းပေါ့နော် zoom ဘိုင်းနေဖြစ်နေတတ်တယ် zoom ဘိုင်းနေရဖြစ်ပြီးတော့အဲ့ကနေဆင် zoom ဘိုင်း zoom ဘိုင်းကြီးအများကြီးစုပြီးတော့ဘယ်ဟာကိုသွားပြီးတော့ attack သွားလုပ်လဲဆိုတော့ကျွန်တော် base station တွေပေါ့နော်ကျွန်တော် phone တွေ tower တိုင်းတွေရှိရပေါ့နော် power တိုင်းရှိရ base station တွေသွားပြီး attack လုပ်ပါတယ် attack လုပ်တယ်ဆိုတာကျွန်တော်ဒီ mobile user ရဲ့အသုံးစွဲလို့မရအောင်ဒီဟိုဘယ်လိုကောင်လဲ phone ကြီးပြောလို့မရအောင်ဒီကိုဒီ dos ကိုလုံလိုက်လို့ရတယ်ပေါ့နော် wireless network ကြီးတစ်ခုလုံးကျွန်တော်ကဒီ phone user တွေနဲ့ဆိုတော့လှမ်းပြီး attack လုပ်တဲ့ပုံမျိုးပေါ့နော် DOS ဆိုတော့ပြီးတော့ WhatsApp WhatsApp တွေလည်းလို့လှမ်းပြီး request တွေအများကြီးဒီကျွန်တော်အရင်ကဆိုလို့ရှိရင်တော့ဒီဟိုဆုံးပိုင်းလို့ solution အဓိကကျွန်တော်ဘာနဲ့တောက်ပြီးပြောလဲဆိုလို့ရှိရင်ကျွန်တော် computer ပေါ့နော်အဓိက computer computer မှာဆိုလို့ရှိရင်ဆုံးပိုင်းဖြစ်ပြီးဆိုလို့ရှိရင် computer ကိုအများကြီးတဆင်နေပြီးကျွန်တော် attack လုပ်တယ်ပေါ့နော်အခုကလည်းဒီကျွန်တော်ဒီ smartphone တွေကလည်း computer လိုမျိုးအသုံးစွဲလို့ရနေတယ်နောက်ပြီးတော့ computing လုံနိုင်မှုရာလေသူကဖြည်းဖြည်းနဲ့ညှက်တက်လာညှက်တက်လာတဲ့အချိန်ကသူကူကြီးအစားနေရမှာသူ့ကိုထပ်ပြီးတော့ဟိုအတက်ကလေးပို့အတွက်တုံးတဲ့ပုံစံမျိုးပေါ့နော်အဲနောက်တစ်ခုက fishing ပါ fishing ကတော့အဓိကဒီ dos ပြီးလို့ရှိရင်အဓိကနောက်တဲ့ attack လုပ်တဲ့ဒီဒီတနည်းရအဓိကနည်းတစ်ခုပေါ့နော် fishing ပေါ့နော် fishing ကဆိုလို့ရှိရင်ကျွန်တော်တို့ဒီ fishing site တစ်ခုအဆက်လုပ်မိမယ်ဆိုရင်နောက်ပြီးတော့ဒီ messenger အားနေပြီး fishing တွေခံပြီးပို့တာအမှုတွေ SMS ကနေ official link နဲ့ရှမ်းပြီးပို့တာမျိုးအိုက်ကားလေးဆိုကျွန်တော်ရဲ့ဒီ feature share ပေါ့နော်ကျွန်တော်အရေးကြီးကကိုကြီးကတာဒီ data တွေတော့ passport တွေအားလုံးပါဝနိုင်တယ်ပေါ့နော် fishing ကဆင်ပြီးတော့နောက်တစ်ချက်ကဘာလဲဆိုလို့ရှိရင် loss loss ဆိုတာဘာလဲဆိုလို့ကျွန်တော်တို့ phone က phone ပျောက်သွားတာပေါ့နော် phone ပျောက်သွားတာ phone ပျောက်သွားတာကဆင်ကျွန်တော်တို့ဒီကျွန်တော်ရဲ့ data တွေပျောက်ဆုံးသွားနိုင်တယ်ပေါ့နော်အဓိက phone ပျောက်တယ်လို့ပြောပေမဲ့တရားထည့်ထားရမယ်ဥပမာဆိုလို့ရှိရင်ဒီဟို login ဒီ secret log ဒီပုံစံမျိုးထားထားတာမျိုးတွေဒါမှမဟုတ် passcode ထားထားတာမျိုးတွေအဲ့ကမှတဆင်ကျွန်တော်တို့ဒီ application ကိုထပ်ပြီးတော့ဒီ log ထပ်ပြီးတော့ခတ်ထားလို့ရတယ်အဲ့အပြင်ကိုကျွန်တော်ဘာထပ်လုပ်လို့ရလဲဆိုတော့ကျွန်တော်အထဲမှာရှိတဲ့ကျွန်တော်ရဲ့ data တွေကိုကျွန်တော် encrypt လုပ်လို့ရပါတယ် encrypt လုပ်လို့ရပါလို့ encrypt လုပ်ထားမှာဆိုရှင် phone ပျောက်သွားလို့တခြားတစ်ယောက်ကရသွားလို့ရှင်တော့မှကိုယ့်ရဲ့ data ကိုပေါ့နော်အဲဟိုယူပြီးတော့အလွယ်ဆုံးကားလုပ်ဖို့တစ်ချင်းယူပြီးတော့တုံးဖို့အတွက်ဆိုတော့တော်တော်ကြီးခက်ခက်ခဲဖြစ်မှာပေါ့နော်အဲ့နောက်တစ်ချက်ရှိပါသေးတယ်။နောက်တစ်ချက်ဆိုတော့ဒီချို့ဖုန်းတွေမှာဆိုရင်ဒီ SD card ပေါ့ SD card ကိုထည့်ထားတယ်။အဲ့ဒါကိုထုတ်ပြီးတော့ SD card က data ကိုယူလို့မရဘူးလား။ဟုတ်ပါရဲ့။ဒါနဲ့ SD card က data ကိုကျွန်တော် encrypt လုပ်ထားလို့ရတယ်ပေါ့နော်။ encrypt လုပ်ထားလို့ရပါတယ်။အဲနောက်တစ်ခုက platform alternation မှာကျွန်တော်တို့ဒီမှာဆိုလို့ရှိရင်လည်းဒီတချို့ရော software ပေါ့နော်တချို့ရော software တချို့ application တွေကကျွန်တော် root ဖောက်ပြီးမှတုံးလို့ရတယ် root ဖောက်ပြီးမှတုံးလို့ရတယ်။root for ရင်ဘာဖြစ်သွားမလဲ root for လို့ရှိရင်ကျွန်တော်တို့အဓိကဘာဖြစ်သွားမလဲဆိုလို့ရှိရင်အဲ super လို့ရအဲ့ဒါကဘာလဲဆိုလို့ရှိရင် root for ပြီးလို့ရှိရင်ဘာဖြစ်သွားနိုင်လဲ
application တွေရှိပါတယ်ဒီ root for vida root for view မှာသူတွင်းလို့ရတဲ့ဟာမျိုးတွေရှိပေါ့နော်အဲ root for vida application တွေဟာဘာလို့လက်ခံလဲဆိုရင် hacker တွေကိုသူ့ရဲ့ device တွေဒီကျွန်တော် root ဒီ root routing လုပ်လိုက်တဲ့ set ဒါမှမဟုတ် android phone ကိုကျွန်တော် control လုပ်နိုင် remotely control လုပ်နိုင်အောင်အထီကိုဒီခွင့်ပြုလောက်တဲ့အနေအထားမျိုးတွေတစ်ခါကြီးရရောက်သွားမျိုးရှိရပေါ့နော်ကျွန်တော်ဒါကလည်းဒီဒီသားချင်းတဲ့အချက်တည်းမှာပါပါတယ်ကျွန်တော်တစ်ခါကြီးလာလို့ရှင်တို့ဘူးဖောက်တယ်ဖောက်တယ်ဖောက်လိုက်တယ်ဒါနဲ့အဲ့ကန်တစင်ကျွန်တော်ဘာဖြစ်နိုင်လဲဘယ်လိုမျိုးကာဝယ်မလဲဆိုတော့ကျွန်တော်တို့အာတိဖို့လိုရပေါ့နော်အဲနောက်တစ်ချက်က how to ကျွန်တော်ဒီကျွန်တော်ခုနပြောခဲ့တဲ့ဒီချင်းချောင်းမှုတွေအဲ့လိုမျိုးဘယ်လိုကာဝယ်မလဲဆိုလို့ရှင်ကျွန်တော်ဒီမားဝဲတွေအဓိကမားဝဲပေါ့နော်မားဝဲတွေပတ်သက်တဲ့ဟာတွေအဲ့လိုမျိုးအဲ့ကန်ဒီစကာဝဲဖို့ဆိုလို့ရှိရင်တော့ကျွန်တော်တို့ application တွေကို download ဆွဲပဲကျွန်တော်တို့ဒီက Android solution နဲ့ APK file လေးပေါ့နော် APK file လေးတွေကို download ဆွဲမယ်ဆိုလို့ရှိရင်ကျွန်တော်တို့တကယ်ကိုယုံကြည်ရတဲ့ resource တွေညာနေပြီးတော့ download တားဆွဲတင်ပါတယ်ဒီတချို့ဟာဆိုလို့ရှိရင်တို့ဘယ်လိုကောင်းမလဲဒီ free မပေးဘူးပေါ့နော် free မပတ်စံနဲ့ဝယ်ရမှရမယ်အဲ့လိုကိုကအရန်လူချင်းတော့အဲ့လိုမျိုးလိုက်ရှာလိုက်ရှာလိုက်ရှာရင်းအာ link ကတော့ပြနေပေါ့နော်ဒါ secure မဖြစ်ဘူးဒါနဲ့ကိုကအရန်လူချင်းလို့ပေါ့နော်ဒါဘယ်လိုခုံးလဲဆိုရှင်ဒူရီကတချို့ကြီးကြတယ်ဘယ်လိုရှိလို့เทคโนโลยีဘိုင်းကနားလေတယ်တိတယ်ဒါနဲ့သူလုတ်ချင်တယ်သူဖြစ်ချင်တယ်ဟာတခုအတွက်နဲ့ဘယ်လိုဖြစ်သွားလဲဆိုတော့တို့ဒီဒါဒီဖိုင်ဆိုလဲခဏလေးကိုဘာမှမဖြစ်ပါဘူးကန်လည်းခက်ပါသေးအဲ့ဒါဒါဒီ data လေးကိုငါခဏလေးတုံးမယ်ဒီ application လေးတခုတော့တုံးလိုက်မယ်ဆိုလို့ရှင်အဲ့လိုမျိုးဒီကိုစိတ်ချမ်းသာဖို့အတွက်ဒီခဏတာဒီဘယ်လိုပုံလဲ application ကို download လုပ်လိုက်တယ်ဆိုပေမဲ့လေအဲ့ application နဲ့ပြောကျွန်တော်အများကြီးဟိုမားဝဲတွေပါလာနိုင်တယ်ပေါ့မားဝဲတွေပါလာနေတခြားဒီကိုယ့်ရဲ့ဒီဖုန်းအတက်လုံးနိုင်တဲ့ဟာမျိုးကြီးချိလာနိုင်တယ်ပေါ့နော်အဲနောက်တစ်ခုကကျွန်တော် public wifi access ပေါ့ public wifi access ရတဲ့နေရာမှာကိုယ့်ရဲ့ဒီ sensitive ဖြစ်တဲ့ information တွေအဓိကကိုယ်အရေးကြီးတဲ့ဒီတင်းချက်လက်တွေမေးတွေကို put ဟိုဒီပို့တော့မယ်ဒါမှမဟုတ်အရေးကြီးတဲ့ဟာတွေဒီပုံဝါဖြစ်ဖြစ်ဘာဖြစ်ဖြစ်ပေါ့နော်အရေးကြီးတဲ့ဟာမျိုးကိုပို့တော့မယ်ဆိုလို့ရှင် public wifi access ကိုဖြစ်နိုင်တက်နိုင်ရောက်တော့ရှောင်ကြည့်ခြင်းတယ်ပေါ့နော်ဘာဖြစ်လို့ဆိုတော့အဲ့ကနေပြီးတော့ပြောရမှာဖြစ်အဲ့မှာကျွန်တော်တို့ video ပို့ရမှာဆိုရှင်ကျွန်တော်တို့ထွက်သွားတဲ့ package ကြီးအကုန်လုံးကို package ကြီးကိုကျွန်တော်ဒီဟိုတခြားတနေရာမှာ sniff တယောက်ယောက်ကဟို sniff မလုံးနိုင်ဘူးလို့ပြောနိုင်ဘူးပေါ့နော်အဲ့လိုမျိုးဖြစ်သွားနိုင်တယ်နောက်တစ်ခုကကျွန်တော်တို့ရဲ့ phone တွေထဲမှာဆိုလို့ရှင်အဓိကဒီ malware တွေ antivirus တွေနဲ့ပတ်သက်ပြီး scanner တွေပေါ့နော် scanner မျိုးတွေတက်ထားတင်တယ်အဲ install လုပ်ထားတင်တယ်ပေါ့နော်အဲပြီးတော့ကျွန်တော်ရဲ့ခုနပြောခဲ့ပေါ့နော်ဖုန်း loss ဖြစ်သွားလို့ရှိရင်ကျွန်တော်ဘယ်လို protect လုပ်မလဲဆိုတော့ကျွန်တော်ဖုန်းမှာ password pin code တွေရှိမယ် face detection တွေရှိမယ် fingerprint တွေရှိမယ်မဟုတ်တခြားဒီ detection တွေတခြားဟာတွေလည်းရှိသေးတယ်ပေါ့နော်အဲ့လိုဟာမျိုးတွေကျွန်တော်လုပ်ထားမယ်ဆိုလို့ရှိရင်ဖုန်းပျောက်သွားတော့တခြားဒီတယောက်အနေနဲ့ဟာကိုယ့်ရဲ့ဖုန်းကိုဝင်ဖို့တုံးဖို့တော်တော်တော်ကြီးခက်ခဲသွားမှာဖြစ်ပါတယ်ရရအဲကျွန်တော်နောက်တစ်ချက်လောက်အောင်ပါကျွန်တော်ခုနပြောလို့ပေါ့နော်ကျွန်တော်အဓိကအရေးကြီးတဲ့ data တွေအဲ data တွေကိုကျွန်တော်တို့အဓိကဒီ encrypt လုပ်မယ်ပေါ့နော်ပြီးတော့ကျွန်တော်တို့ဒီကျွန်တော် update တွေလုပ်လို့ရမယ်ကျွန်တော်ဒီ RSS တွေရှိရတာဆိုရင် fix လုပ်ဖို့လိုပဲပေါ့နော်အဲကျွန်တော်ဒီဒါလေးကဒီ APK ဒီ Android tools လေးတွေပါပဲဒါ Android tools လေးတွေပဲဒီ Android နဲ့ပတ်သက်ပြီး attack လုပ်လို့ရတဲ့ Wi-Fi တွေဘာလို့ attack လုပ်လို့ရတဲ့ဒီ tools တွေပေါ့နော်အဲဒီ display solution နဲ့ဒါတော်တော်လေးကောင်းတဲ့ tools တွေပါဒါဒီ online မှာလည်း share ပြီးတော့ download လုပ်လို့ရတယ်ပေါ့နော် display solution လည်းပြီးတော့ဒီ z anti account တော့ဒီ Zambian ဆိုတဲ့ဒီ group ပေါ့နော်ဒီ Palestine ဒီအဖွဲ့ပေါ့နော် security နဲ့ပတ်သက် global security နဲ့ပတ်သက်တဲ့အဖွဲ့ကနေပြီးတော့ဒီဒါထုတ်ထားတဲ့ tools တွေပါတော်တော်လေးလည်းကောင်းပါတယ်အဲနောက်တစ်ခုက network spoofer ပေါ့ network spoofer ရှိမယ်နောက် drive ရှိပေါ့နော်နောက်ပြီး faceless နောက် penetrate blue network discovery wifi key နောက် network map အဲ့လို tools တွေရှိရပေါ့ tools တွေတုံးပြီးတော့ကျွန်တော်တို့ဒီ attack လုပ်လို့ရတဲ့ဒါမှရှိဒါတော့ကျွန်တော်တို့ဒီ android phone ထဲမှာပဲကျွန်တော်ကွန်ပျူတာကြီးတစ်လုံးကြီးကင်ပြီးတော့ကျွန်တော် attack လုပ်စရာမလိုဘူး android phone ထဲမှာဒီလို software လေးတွေ apk လေး install လုပ်ပြီးတော့ကျွန်တော်တို့အဲ attack လုပ်လို့ရတယ်ပေါ့နော်အဲဒါတော့ကျွန်တော် mobile security software ပေါ့နော် software ဆိုလို့ရှိရင်ဒီပထမဆုံးအနေနဲ့ဆိုလို့ရှိရင်ဒါကတော့ဒီဒါ run လိုက်ကျွန်တော်ပြန်စီရတာပါအဲ run ဒီ first မှာရှိရတော့ bootcat mobile security plan ပေါ့နော်သူကဘယ်လိုလဲဆိုတော့သူရဲ့ဒါအောက်ကပါသူရဲ့ feature တွေပေါ့နော်သူတုံးလို့ရမယ့်ဟာတွေပေါ့နော်သူဘာတွေတုံးလို့ရမှာဆိုတော့ antivirus ပေါ့ antivirus တွေလည်းတုံးလို့ရ anti
teeth ပေါ့နော် teeth ဆိုတာတခုတွေအားနေပြီးသူကာဝယ်ရဲ့ဟာမျိုးတွေပေါ့နော်အခုတော့ तू ကဘယ်လောက်ဒီဟာဖြစ်သေးလဲဆိုရင် NLP ဆိုတဲ့အချက်တည်းမှာနောက်ထပ်ထပ်ပြီးတော့ချက်ပြီးပြောစရာရှိသေးရဲ့ရှိရဲ့ဥမာကျွန်တော်တို့ဖုန်းကပြတ်သွားရင်တယောက်ကယူသွားရင်ဘယ်နေရာမှာရောက်နေလဲဆိုတော့ကျွန်တော်တို့ကပြန်ပြီးတော့တိနိုင်ရတဲ့ဟာမျိုးပေါ့နော်အဲ့လိုမျိုးဒီသူကဆန်းဆောင်မှုရှိရဲ့ပေါ့နော် parental control parental control ဆိုတာတော့ကျွန်တော်တို့ဒီကိုသားသမီးကိုဖုန်းပေးကင်ထားတယ်ကိုရဲ့ဒီသားသမီးကိုဖုန်းပေးကင်ထားတယ်တပည့်သူဘာကြီးလုပ်နေလဲဟို message ကအစားဖုန်းနေအစားကျွန်တော်တို့အဲ့ဒါကို checking လိုက်လို့ရတယ် monitor လုပ်လို့ရတဲ့ဟာမျိုးပေါ့နော်ဒီတော့ basic bucket ကျွန်တော်တို့ဒီ phone mobile မှာအဓိကဟို bucket လောက်ထားဘူးလေအရေးကြီးတယ်ပေါ့အခုက data တွေအကြောင်းတစ်ခုကြောင့်ဒီမပြည့်စုံဘူးလို့ bucket လို့အဲ့လို feature မျိုးတွေပါပြီးတော့တော်တော်လေးကောင်းတဲ့ဒီ security software ကိုပါကျွန်တော်တို့ဒီအဓိကဒီတို့ mobile phone တွေအတွက် solution တော့ဒီလိုဒီ tools လေးတွေ software လေးတွေကို install လုပ်ထားတဲ့နေပေါ့နော်ကာဝယ်ပြုတင်ပြီးတော့ကာဝယ်တဲ့အနေနဲ့ဒါနောက်တစ်ခုက lookout mobile security ပါသူကတော့ဒီဒီဘယ်လိုပါတက္ကူအကြောင်းသားဟို၃ယောက်ပေါ့နော်ဒီအဓိကဒီဒီအောင်ထပ်ပြီးတော့ဒီ develop ဖြစ်တာလည်းတိတ်တော့မကြသေးဘူးထွက်ထားတော့မကြသေးဘူးဒါတော်တော်လေးကောင်းတဲ့ stool ပါပဲဒါက tool မှာပါ feature ရရဆိုရှင် antivirus တွေပါမယ် antivirus နဲ့ပတ်သက်ပြီးပါမယ်နောက်ပက်လုပ်လို့ရမယ်နောက် show business device တွေဟာပါမယ်ဒါကကျွန်တော်ခုနပြောလိုပဲပေါ့နော်ဒီကျွန်တော်ကိုယ့်ရဲ့ phone ပြောက်သွားပြီဆိုလို့ရှင် तू ကပြပေးရပေါ့နော် GPS သူကဟိုတကယ်လို့ဖုန်းတစ်ခုယူသွားဆိုကိုကတနည်းအားနေပြီးတော့ log in လုပ်ပြီးတော့ तू ကဟိုကိုဖုန်းကိုဒီပြသွားပြီးတော့ miss ဖြစ်သွားပြီးတော့ပြောလိုက်ပြီးဆိုတာနဲ့ဒီကိုခံရတဲ့ဖုန်းက auto GPS ကိုဖွင့်ပြီးတော့ကိုကိုဘာဖြစ်ပြန်ဖို့ပေးတယ်ပညာမှာရောက်နေတယ်သူပဲမှရှိရဆိုတာပေါ့နော်အဲနောက်တစ်ခုက six browsing ပေါ့နော်ကျွန်တော်တို့ဒီခုနပြော efficient link တွေအဲအဲ့လိုမျိုးရှိတဲ့ link တွေအတွက်ကိုကျွန်တော်တို့အဓိကပေါ့နော်ဆိုတော့ဒီ browsing ကိုကောင်းကောင်းလေးဒီ safe safe နဲ့အသုံးပြုလို့ရမှာပေါ့နော်နောက်တစ်ခုကတော့အဲမကဖီမမိုဘိုင်းစတူဒီပါသူကတော့ဒီဒီကလောက်ရမယ်လှုပ်ဆောင်တပြည့်ရဲ့အချက်တည်းကဘာရှိမလဲဆိုရင်ဒီဒီကိုမလို့အားတဲ့ calls တွေ test တွေ message တွေဝင်လာမယ်ဆိုရင်သူကဘလော့လုပ်ပြီးတယ်ပြီးတော့ 24/7 ပေါ့နော်သူကဒီအဓိက 24/7 ဆိုတာဒီအချိန်ပြည့်ပေါ့နော် real time ပုံစံမျိုးပြောနေတာပါအဲ anti virus protection လုပ်ပေးပါတယ်ပြီးတော့ဒီ secure mobile browsing ဆို mobile browsing ကတော့ကျွန်တော်တို့ internet တွေကြည့်မယ်ဒီ browser လုပ်မယ်ဆိုလို့ရှိရင် search လို့လုပ်မယ်ဆိုလို့ရှိရင်သူ secure version တုံးနိုင်ပါဘောเนาะအဲအဲ့မှာသူတုံးတဲ့ဟာကတော့ဘာတုံးလဲဆိုရင်ဒီ McAfee ရဲ့ site avenger လို့ပေါ့เนาะအဲ့ဒါသူကအဲ့မှာဒီ mobile တော့ပြန်ပြီးတုံးပေးထားတယ်ခင်ဗျာပြီးတော့နောက်တစ်ခုကဘာရှိမလဲဆိုလို့ရှိရင် location track ပြီးတော့ device ပေါ့เนาะဒါကတော့ဒီနောက်ပိုင်းဒီ mobile security software တွေမှာပါလာပေါ့เนาะ phone share သူအကြောင်းကြောင်းရောက်ဒီ loss ဖြစ်သွားရပေါ့နော်ဥမာကားကိုတက်စီပေါ်မှာကျန်ခဲ့တာလို့ဖြစ်ဖြစ်ကိုယ်မီထားခဲ့ရတာဖြစ်ဖြစ်ထားခဲ့ပြီးရထားခဲ့ပြီးရအချိန်မှာကျွန်တော်ပြောရဒီကိုဖုန်း security ကိုတခြားမထားခဲ့ဘူးဥမာ pattern လောကအစဒီကျွန်တော်ရဲ့ဒီ login screen drop ဒီတခြားမလုပ်ခဲ့ဘူး default အတိုင်းပဲထားခဲ့မယ်ဆိုရင်ဥမာ default အတိုင်းဆိုတာ pin code ကို 1234 ထားတာမျိုးပြီးရ0လေးလုံးထားပြီးအဲ့လိုမျိုးရှိခဲ့မယ်ဆိုလို့ရှိရင်အဲကိုယ့်ရဲ့ data တွေကဒီလေကူးနဲ့သူများရယူတုံးဆွဲပေါ်မှာဖြစ်ပါတယ်နောက်တစ်ချက်ကသူတို့ Android vulnerability နဲ့ဆက်ပြီးတော့ပြောရမယ်ခင်ဗျာ Android vulnerability သူကတော့ဒီအဓိကကျွန်တော်လည်းနည်းနည်းလေးဟိုဟာဖြစ်တဲ့ hot ဖြစ်တဲ့အဓိကနှစ်ချက်ပေါ့နော်နှစ်ချက်ကိုကျွန်တော်အဓိကဒီမှာပြောချင်ပါတယ်အဲနောက်တစ်ချက်ကဆိုရင် master key vulnerability ပါ master key vulnerability ဆိုချင်ကျွန်တော် Android ဒီအခု 4.2 အဲဒီကျွန်တော်ဒီဘယ်ပုံမှန် Jellyvin အခြေရောက်ကို2ရဲ့ vulnerability ရှိသေးရဲ့ခင်ဗျာဒီတော့ဘယ်လိုမျိုးလဲဆိုလို့ရှိရင်အဲ့ဒါအဲ့ vulnerability ရှိမယ်ဆိုလို့ရှိရင်တို့ Android device ကြီးအကုန်လုံးကဘယ်လို affect ဖြစ်မလဲဆိုလို့ရှိရင် attacker တွေကနေပြီးတော့ဒီ exploit code တွေကိုလွယ်လွယ်ကူကူနဲ့ဒီ Trojan အသုံးပြုပြီးတော့ infected ဖြစ်အောင်လုပ်နိုင်တဲ့အထိကိုသူကအားနည်းချက်ကတော်တော်လေးကြီးမားတယ်ခင်ဗျ။အဲနောက်တစ်ခုကကျတော့ privilege escalation ပါ။သူကတော့ဘာလဲဆိုလို့ရှိရင် Android kernel ကနေပြီးတော့ run ပြီးတော့သူကဒီ attacker ကဒီ DOS attack သူတိုက်လို့ရအောင်သူကဒီလုပ်ပြီးရဲ့ဒီအဓိကအားနည်းချက်တစ်ခုပေါ့နော်အဲတို့ဒီကဒီ master key vulnerability ဒီပေါ့နော် master key vulnerability ကိုကျွန်တော်အဓိကဘယ်လို fix လုပ်မလဲ fix လုပ်မယ်ဆိုလို့ရှင်အဲ့တို့ကတော့ကျွန်တော်အဓိကဘာလဲဆိုလို့ရှင်တို့ဒီ blue box security scanner ဆိုဟာရှိတယ်တို့ဒီ smart ဒီ android phone address ဆိုလို့ရှင်အဲ့ apk လို့ download လုပ် download လုပ်ပြီးလို့ရှင်ဆိုအဲ့ထဲမှာဆိုရင် scan to install လုပ်ပြီးကတော့ auto scan လုပ်တယ်scan လုပ်ပြီးဆိုရင်ကျွန်တော်တို့ဒီ pass status မှာဘာပါလာလဲဆိုရင်မှာကျွန်တော်တို့ဒီပုံမှန်ပါတဲ့အတိုင်းပေါ့နော် blue box security scanner ရဲ့အပေါ်မှာပါတဲ့ဒီအနီရောင်စာလိုက်ပေါ့နော်သူက unpatch မလုပ်ရသေးဘူးရဲ့ vulnerability to patch batch ပေါ့နော်ဒီအဓိက master key နဲ့ပတ်သက်ပြီးတော့ batch ကရှိနေသေးရဲ့ပေါ့နော်အဲ့ဒီတော့ကျွန်တော် patch လုပ်ဖို့လိုပါတယ်ဒီဝဲအတွက်ကြောင့်မို့လို့ကျွန်တော်ကနောက်ထပ် patch လုပ်ဖို့အတွက်ဘာတစ်ခုထပ်ပြီးတော့ဟို
download လုပ်ဖို့လိုပဲ wiki ဆိုတဲ့ application တစ်ခုပါသူကဘာလို့ဆိုလို့ရှိရင် master key vulnerability ကို fix လုပ်ဖို့အတွက်ထုတ်ထားတဲ့ဒီ application တစ်ခုပါအဲသူ့ကို download လုပ်ပြီးတော့ download ပြီး install လုပ်ပြီးလို့ဆိုရှင်သူက master key vulnerability ရှိမယ်ဆိုရင် तू ကအဲပြတာဒီဘက်ကပေါ့နော် wiki မှာပြထားတဲ့ warning not secure ဆိုပြီးတော့ပြပါလိမ့်မယ်အဲပြတဲ့အချိန်မှာသူတို့ wiki မှာ device လို့လုပ်လို့ရှိရင် तू ကအစိမ်းရောင်လေးဖြစ်သွားပြီး secure ဆိုပြီးတော့ဖြစ်သွားပါမယ်အဲအဲ့လိုဖြစ်သွားတဲ့အချိန်မှာသူတို့ blue box security scanner နဲ့ဒီသူ scan ဖတ်လိုက်တဲ့အချိန်မှာပြန်ဖတ်လိုက်တဲ့အချိန်မှာ patch တက်တဲ့မှာဘာဖြစ်သွားမလဲဆိုတော့အစိမ်းရောင်လေးနဲ့သူတို့ patch လုပ်ပြီးသားပေါ့နော်သူတို့ batch ရှိနေတဲ့ဟာကို patch လုပ်ပြီးသားဆိုပြီးသူတို့ပြမှာဖြစ်ပါတယ်အဲကျွန်တော် presentation အောင်ဒီလောက်ပါပဲအဲမေးစရာရှိသေးလားမသိခင်ဗျာအကူတန်းတို့မေးခွန်းတစ်ခုမေးထားတယ်တွေ့လားမသိ question မှာ hello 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 ဟုတ်တယ်ဟုတ်တယ် hello အာမေးခွန်းတစ်ခု question မှာဟိုဖြည့်ကြည့်လိုက်တယောက်မေးခွန်းမေးတာကျွန်တော်တို့ဒီခုနကရိုက်ပေးလိုက်တဲ့ link ကနေပြီးတော့လေကျွန်တော်တို့ Android နဲ့ပတ်သက်ပြီးတော့ပေါ့ကျွန်တော်တို့လေ့လာရတာအဲ့မှာ link တွေရှိရဲဒီကဒီက Android hacking နဲ့ပတ်သက်ပြီးအဓိကဒီ kernel site တွေပေါ့နော်အားရရှိရဲအဲ Hello Hello ကြားရမှာကြားရတယ်ကြား Okay ဟုတ်ကဲ့အကြောင်းမျိုးကြောင့်နောက်ကျအောင်ဆိုရတော့အခုပထမဆုံးနေလဲစပြောမှာပေါ့ဟာ Windows Firewall ရဲ့ adversary အကြောင်းပြောမှာပါမှာတော့ cheater နည်းနည်းဖြစ်ပါတယ်အေးဟုတ်ပါပြီ Firewall ကြောင့်ဆောင်းပြောပြမှာ Firewall ဘာကြောင့်အသုံးပြုလဲဆိုတာအရင်ပြောပြပေးခြင်းမှာပြောပြခြင်းပါတယ် Firewall ကအခုအချိန်မှာတော့မဖြစ်မနေသုံးတင်တယ်လို့ထင်ပါတယ်အခုဆိုလို့ရှိရင်အားလုံးက security နဲ့ပတ်သက်ပြီးတော့ awareness တွေဖြစ်လာပါပြီ security အကြောင်းရာတခုကမိမိကွန်ပျူတာတစ်လုံးနဲ့တုံးနေမယ်ဆိုရင်တော့တိတ်မသိတာပဲမိမိကွန်ပျူတာတစ်လုံးကနေပြီးတော့ public network တွေဒီ private network တွေ local network တွေတုံးပြလာပြီဆိုလို့ရှိရင်တော့ security နဲ့ security ကိုမဖြစ်မနေတိဖို့လိုအပ်လာပါပြီအခုကတော့ basic security အကြောင်းအရာလေးတခုနဲ့ဆက်ဆက်ပြီးပြောသွားမှာဖြစ်တယ်ဟုတ်အဲ့ဒါဆိုလို့ရှိရင် firewall security အကြောင်းအရာနဲ့ပတ်သက်ပြီးတော့ဘာပြောမလဲဆိုလို့ရှိရင်ဟာ Microsoft Windows မှာ built in ပါလာတဲ့firewall security အကြောင်းပြောမှာပါ။အဲအဲ့ဆိုလို့ရှင်ဒီ firewall မှာဘာတွေလုပ်ပေးလဲဆိုလို့ရှင်တော့ဒါ incoming connection နဲ့ outgoing တွေကို filter လုပ်ပေးပါတယ်။အဲအဲ့ဆိုလို့ရှင် firewall ဘယ်လိုအလုပ်လုပ်လဲဆိုတဲ့ design နော်။ Hello Hello အမဒါကတော့ minimum Hello ကြားဟုတ်ဟုတ်အမဟိုပါလေ sorry နည်းနည်းလေးအတန်ကျယ်ပြီးပြောပေးပါ။နည်းနည်းလေး volume လေးနည်းနည်းဟုတ်ဟုတ်လားဟုတ်ဟုတ်အပြားအရန်တိုးနေလို့အမဟုတ်လားအစအနေနဲ့အရရဒီ slide နေပဲစလိုက်တော့မှရရ slide ကမြင်ရလားရရ slide လည်းကောင်းအောင်မြင်ရဒီ slide စပြီးနည်းနည်းလေးအတန်ကြည့်ပြီးတော့လာဟုတ်အော် okay okay ဟုတ်ပြီနည်းနည်းမကြားရင်ပြန်ပြောလိုက်နော်ပြောပြီဟုတ်ပြီဟုတ်ပြီကဲအဲ့တော့ firewall လို့လို့ပုံမှာကိုယ့်ရဲ့ computer ကနေပြီးတော့တခြား public network ကိုဖြတ်ချင်တာပဲဖြစ်ဖြစ်ကိုယ်ရဲ့တခြား private network ကိုဖြတ်ချင်တာပဲဖြစ်ဖြစ်ဘလို့အလုပ်လုပ်ဆွဲဆိုတာကိုသိရမှာပါတကယ်လို့များ firewall မခံနိုင်ခဲ့ဘူးဒါဆိုလို့ရှိရင်တော့အာဒီ hacker ရှိရင်ရှိမယ်ပြီးလို့ရှိရင်ကိုယ့်ရဲ့အားနည်းချက်ကြောင့်ဒီလုံခြုံရေးမိုင်းမျိုးကိုထိခိုက်သွားနိုင်ပါတယ်အဲ့အတွက်အနည်းနဲ့အများတော့ firewall ကတော့ media computer ကို security buy ရလုံခြုံအောင်ထားပေးနိုင်မယ်လို့ထင်ပါတယ် media ကမှတော့ perfect တော့မရှိပါဘူးအဲ့ဒါအနည်းနဲ့အချင်းကတော့ကာဝယ်ပေးနိုင်မှာပါအဲ့ဆိုလို့ရှိရင်ကွန်ပျူတာတစ်လုံးကနေပြီးတော့ firewall တွေဘလို့ rule တွေထားမလဲပေါ့အဲ့ဆိုကွန်ပျူတာတစ်လုံးကနေပြီးတော့မိမိစီကိုအဝင်လာခံခြင်းနဲ့ဆိုလို့ရှိရင်တော့ incoming ဖြစ်ပြီးတော့အပြင်ထွက်ခြင်းနဲ့ဆိုလို့ရှိရင်တော့ outgoing နေနဲ့သွားမှာပါအဲ့ဒီသဘောတရားကိုသိပြီဆိုလို့ရှိရင်တော့ firewall အကြောင်းဆက်ပြီးတော့လေ့လာလို့ရပါပြီအခုဆိုလို့ရှိရင် firewall မှာဆိုလို့ရှိရင်နှစ်မျိုးရှိပါတယ် software firewall နဲ့ hardware firewall ဆိုလို့ရှိပါတယ် hardware firewall တွေမှာဆိုလို့ရှိရင်တော့hardware device hardware firewall device ထုတ်တဲ့ company များအများရှိပါတယ်အဲ့တည်းမှာ note ထုတ်ပြီးတော့2012တွဲမှာ enterprise firewall တွေအနေနဲ့အကောင်းဆုံး firewall တွေထုတ်ထားပါတယ်အဲ့ဒါကတော့ cisco တွေ paracuta တွေ juniper
နော်ဒီကနေပြီးတော့ဒီ hardware firewall တွေကိုအဓိကထုတ်ပါတယ်အခု presentation လုပ်ချင်တဲ့အကြောင်းအရာကတော့ software firewall အကြောင်းဖြစ်တဲ့အတွက်ကြောင့်မလို့ hardware firewall ကိုသိပြီးပြောရမှာမဟုတ်ပါဘူးဒါကတော့ hardware firewall ထုတ်တဲ့ company ရဲ့ hardware firewall device တွေပုံနေတော့အဲ့အဲ့ဆိုလို့ရှိရင် software firewall အကြောင်းလေးပြောပါဦး software firewall တော့အဓိကအများကြီးရှိပါတယ်ဗာလီလဲဆိုလို့ရှိရင် ISA server တွေရှိမယ်အခုနောက်ပိုင်းဆို antivirus software တော်တော်များများကြီးရာလဲ firewall တွေထည့်သွင်းအသုံးပြုလာပါပြီအဲ့ဆိုလို့ရှိရင်တော့အာ software firewall အကြောင်းကိုအမီသုံးကြည့်စီခြင်းမှာရအောင်နော်ဘာလို့ဖြစ်ဖြစ်အာ Microsoft Windows 7 8မှာပါလာတဲ့ဒီ firewall ပေါ့နော်ကဲအဲ့ဆိုလို့ရှိရင်အာဒါက Windows 7 Windows 8 firewall အကြောင်းပြောပါမှာပါအာဆရာနဲ့အိမ်မှာပါလာတဲ့ firewall တူတိုက်နှစ်မျိုးရှိပါတယ်ပထမကတော့ Windows firewall နဲ့ဒုတိယတစ်ခုကတော့ Windows firewall ရဲ့ advanced security လို့ခေါ်တဲ့ WFAS နဲ့ပတ်သက်ပြီးပြောရမှာပါအဲကြည့် Windows firewall ကိုတုံးပြချင်တယ်ဆိုလို့ရှိရင်တော့ control panel မှာ Windows firewall အသုံးပြုလို့ရပါတယ်အဲဒီအချိန်မှာကြားလာမယ့် box တွေကိုလည်းတီးသားတွေဖြစ်ခြင်းနဲ့ဖြစ်နေမှာပါအဲအဲဆိုလို့ရှိရင်ကိုတုံးပြနေတဲ့ network တွေကဘာတွေရှိလဲဆိုတော့အရင်သိထားဖို့လိုအပ်ပါတယ်ကို firewall ကိုမတားခြင်းမတားစီးခြင်းမှာဘလို့ network တွေကိုကိုကစတာလုပ်ချင်တာလဲအဲ့ဒါကိုအကျိုးပြီးတော့ဆုံးဖြတ်ထားဖို့လိုပါတယ်ကြည့်အခုတွေ့ရတဲ့ domain profile private profile public profile ပေါ့ဒါတွေကဘာလို့ပြောတာလဲဆိုလို့ရှင်ဥပမာကိုယ့်ရဲ့ Windows 7 Windows 8ဆိုရဲ့ဒီ DOS level တွေက domain ဆိုရဲ့ AWS server 2008 server 2012 row နဲ့က bind နာမည်ဆိုလို့ရှင်တော့ domain profile ကိုအသုံးပြုရမှာဖြစ်ပါတယ်အခုဆိုလို့ရှင်တော့cat server လိုမျိုး server 2008 20122008 R2 2012တွေမှာအသုံးပြုရဲ့ bracket server အနေနဲ့သုံးမယ်ဆိုလို့ရှင် client တွေမှာ firewall မ on မဖြစ် on on ရပါမယ်အဲ့လို firewall on မယ်ဆိုလို့ရှင်တော့ domain profile အသုံးပြုမှာအဆင်ပြေပါလိမ့်မယ်အဲ့တကြောင်လို့မိမိကွန်ပျူတာက domain နဲ့ချိတ်ဆက်ထားမယ်ဆိုလို့ရှင်တော့ domain profile ကို client အနေနဲ့အသုံးပြုရမှာပါ။အဲ့လိုအသုံးပြုမယ်ဆိုလို့ရှင်လည်း server အနေနဲ့ကဒီ client ရဲ့ address ကိုဒီ firewall rule တွေကိုသူကနေ export လုပ်ပေးပါလိမ့်မယ်။ဒါတော့ domain profile နဲ့ပတ်သက်ပြီးတော့ပါ။ဒီ private profile ကကျတော့ home or not home or work profile တွေပါ။ကိုယ့်ရဲ့ local network တွေ local area network အတွင်းမှာပဲသုံးမယ်ဆိုလို့ရှင်တော့ private profile ကိုသမထားတင်ပါရဲဒါကတော့ကိုယ့်ရဲ့ local area network အတွက်တည်တံ့သုံးတဲ့ profile ပါကဲ public profile ကိုယ့်ရဲ့ computer တစ်လုံးကနေပြီးတော့ one ကိုဖြတ်တော့မယ်ဆိုလို့ရှိရင်တော့ဒီ public profile ကိုကန့်သတ်ထားတင်ပါရဲကဲအဲဆိုလို့ရှိရင်ဒီ firewall profile ဘယ် profile ကိုသုံးတော့မှာ firewall အသုံးပြုမှုဆိုလို့ရှိရင်တော့ rule တွေကိုမဖြစ်မနေဖန်တီးရတော့ပါပါမယ်ကဲ firewall မှာနှစ်မျိုး rule နှစ်ခုရှိပါတယ် inbound rule ရဲ့ outbound rule ရဲ့ဆိုပြီးရှိပါတယ်ခုန presentation နဲ့ပုံလဲကြည့်ပြီးသားဖြစ်မှာပါ။အာကိုကိုတဲကိုဝင်ချင်ရင်တော့ internet connection inbound rule ကိုတက်မှတ်ရပြီးတော့ကိုကကြား network တစ်ခုကိုဖြတ်ချင်တယ်။အဲ့ဆိုလို့ရှင်တော့ outbound rule ကိုဖန်တီးထားရပါမယ်။ Okay အဲ့ဆိုလို့ရှင် WFAS နဲ့ Windows firewall WF နဲ့ဘာကွာခြားလဲဆိုလို့ရှင် WF ကတော့ single rule ဖြစ်ပါတယ်။ဒီ filter လုတ်ပေးမှာကတော့ program နဲ့ server နှစ်ခုတည်းကို filter လုတ်ပေးပါမှာ။ဖြစ်တာလုပ်ပေးပါမယ် program ကိုဖြစ်တာလုပ်ခြင်းလို့မလုပ်ခြင်းလို့ရှင်တော့ circuit တွေကိုဖြစ်တာလုပ်ပါမှာဒါ single rule သက်သက်ပဲတိတ်ပြီးတော့အထီရောက်လို့ခြင်းပါတယ်အဲ့ဒါ WFAS ကတော့ဘာလို့ဖြစ်တာလုပ်ပေးလဲဆိုလို့ရှင်တော့သူလုပ်ပေးနိုင်တဲ့အရာတွေကအများကြီးရှိပါတယ်ဒါက solar power ဖြစ်တဲ့ကိုယ့်ရဲ့ OS Windows 7တစ်ခုသုံးလိုက်လို့ရှင်ပါလာမဲ့ဖြစ်တာ rule တွေအများကြီးပါအဲ့ဒါဖြည့်ထားစေခြင်းပါတယ်အဲ့ဒါကဲဘာလို့ဖြစ်တာလုပ်မလဲဆိုလို့ရှင်port တွေကို filter လုပ်လို့ရပါတယ် protocol တွေကို filter လုပ်လို့ရ address လို့ခေါ်ရဲ network address တွေကိုလည်း filter လုပ်လို့ရလို့ authentication လို့ခေါ်ရဲကိုယ့်ရဲ့ network ကဒါ VPN connection တွေသုံးလာမယ် IP set တွေကိုသုံးမယ် channel တွေစောက်ထားမယ်ဆိုလို့ရှိရင်တော့အဲ့လို authentication အစနေ rule တွေကိုပါသူက filter လုပ်ပေးထားပါတယ်ကဲအဲ့ဆိုလို့ရှိရင်အခုပြောမယ့်အကြောင်းအရာဟိုဟိုကတော့ဘာကို filter လုပ်ပြမယ်ဆိုလို့ရှိရင်တော့ port နဲ့ protocol ကို filter လုပ်တဲ့အကြောင်းအရာလေးကိုပြောပြချင်ပါတယ်ဟယ်လိုအမအားလည်းပြည်ရဲ့လည်းရောက်နေကြပါတယ်ဘယ်ဟေးအဲကြောင့်ဟုတ်ဟိုကအမဟို slide ကိုလေဟို full set ခွင့်လုပ်လိုက်ပါလား slide တွေတင်းနေတယ်အမဟုတ် app file နဲ့ပြီး full set ဟုတ်ရပြီရပြီဟုတ်အာအခုကောင်းကောင်းမြင်ရပြီဟုတ်ကျေးဇူးပဲကျေးဇူးပဲอ
Okay, as a solution, you know, who's our reach out to my bridge or fit our local people in Haro? ICMB, so we got a Google, fit our local Yamaba. Hello, fit our local Yamaba, if you look at your Yama solution, now what the Puma, Mimi and now what for me are, don't I need Milan and Yashi are, Puma, Koy, and the whole team in the Dioga, Koy, and people, James Panyaswa, the end in the solution, Nila and Yako, Koy, and be Koy, and now walk up.ICMBO ပဲဖစ်တာလုပ်ပြမှာပါ။အဲအဆိုလို့ရှိရင်တော့Windows Firewall ကိုပါပြီးအကန့် Windows Firewall ကိုဝင်လိုက်ပါ။အဲဆိုလို့ရှိရင်တော့ inbound route နဲ့ outbound route တွေ့ရပါလိမ့်မယ်။အဲ inbound route ကနေ outbound route တွေ့တဲ့အခါကျလို့ရှိရင်တော့ inbound route မှာ new route ဆိုပြီးတော့ဖြန်ပြီးလိုက်ပါ။အဲဆိုလို့ရှိရင်အခုပြနေတဲ့ slide တွေကပုံတိုင်းရလာပါလိမ့်မယ်။ကဲတွေ့တဲ့အခါမှာဆိုလို့ရှိရင်အောက်ဆုံးမှာတွေ့နေရ custom route ဆိုတာကိုရွှေ့လိုက်ပါ။ရွှေ့ပြီးတော့မှအခုဖန်တီးနေကိုဘာဘာကိုပိတ်ချင်လဲဘာကိုပစ်တာလုပ်ချင်လဲဆိုတာကိုအရင်ဆုံးဖြတ်ပါပေါ့ကိုပိတ်မှာလားဟောပရိုတိုကောကိုပိတ်မှာလားဆုံးဖြတ်လို့ရပါတယ်ဟောဒါတော့ဟောအင်ဘောင်းလို့အောက်ဘောင်းအခုဖန်တီးမှာအင်ဘောင်းလို့ကကိုယ့်ခဲကိုလည်းဟောပင်းရိုက်လို့မမိအောင်လုပ်မယ်အဲ့ဒါအဲ့ဒီအင်ဘောင်းရူးမှာဟော right in you ဖန်တီးလိုက်ပါပြီးလို့ရှိရင်တော့ညီတွေ့ရမယ်ပေါ့ကိုပိတ်မှာလားprogram ပြင်မှာလားပေါ့ကိုပြင်မှာလားပြီးလို့ရှင် protocol ကိုပြင်မှာလားအဲ့ဒီကမဟုတ်ဘဲနဲ့ကိုစိတ်ကြိုက် rule များကိုကိုစိတ်ကြိုက် rule တစ်ခုအနေနဲ့ဖန်တီးထုတ်ချင်တယ်ဆိုလို့ရှင်တော့ custom rule ကိုရွှေ့ပြီးတော့သုံးလို့ရပါတယ်ဟုတ်အခုဖန်တီးပြရတဲ့ ICMB ကို filter လုပ်တာဆိုးကျောင်းအနေနဲ့တော့ဘာမှမရှိတော့ပါဘာဖြစ်လို့လဲဆိုတော့သူက network တစ်ခုကိုပြင်လို့မရအောင် physical အရာပြင်လို့မရအောင်ပဲလုပ်ထားတာတခြား so final folder တွေ sharing အားလုံးလုပ်လို့ရပါတယ်ဟုတ်နော်အဲ့ဒါကြောင့်မို့ဒီလိုစမ်းသုံးစီကြည့်နေကြပါတယ်ဒါကဟို Windows ရဲ့ software firewall ကိုအမည်အနေနဲ့ပြည့်ရှိစေခြင်းလို့ပါသင်တို့ပါလို့ custom rule ကိုသွားလိုက်ပြီးတော့မှအဲ့ဒီ down line မှာရှိရ protocol and port ဆိုတဲ့ကိုဝင်လိုက်ပါမယ်ကဲဟုတ်ပြီအခုပြင်မှာကတော့ ICMP protocol ကိုပြင်ချင်လို့ပါအဲ့အမှ protocol တိုက်တဲ့ကို ICMP လို့ရွေးလိုက်လို့ရှင်တော့ကို page next ကိုဆက်သွားလို့ရှိရင်တော့ရပါပြီအဲ့ဒီမှာမှ IPv6 တွေပိတ်ချင်တယ်HTTP တွေပိတ်ချင်တယ်ကိုပိတ်ချင်တဲ့အကောင်ကိုရွေးလိုက်လို့ရပါတယ်ဟုတ်ကဲ့နော် okay okay အဲ့ဒီထဲမှာမှပို့ပြီးတော့အဆင်ပြေလာတာကိုယ့်ရဲ့ network မှာရှိတဲ့ IP တိတန်းတစ်ခုရဲ့ကိုပဲပိတ်ချင်တာလားဒါမှမဟုတ်အားလုံးကိုပိတ်ချင်တာလားညာတော့အပြည့်ရော MDMP address ဆိုရယ် IP အားလုံးကိုတော့ပိတ်ဖို့ညာပါလိမ့်မယ်ဟုတ်ပါတယ်နော် okay အဲ့ဆိုလို့ရှိရင်တော့ next နဲ့ဆက်သွားပါလိုက်တော့ဒါကတော့ rule SSPS ရဲ့ဒါလောက်ကပါခဲအဲ့မှာကြာတာပါဒီ allowance information allowance information if it's secure or block information ပေါ့အာခုခုနကခံပြီးသွားတယ် port တွေ protocol တွေအဲ့ဒါတွေကို filter လုံးမှာလား allowance လုံးမှာလားဆိုတော့ suggestion ခုမှကြာလာပါပြီတကယ်လို့သူက allowance လုံးထားမယ်ဆိုလို့ရှင်တော့အာရှိမှာပြထားတဲ့ဟာတွေအားလုံးကတော့ allowance ဖြစ်သွားမှာပါအဲ့ဆိုလို့ရှင် filter လုပ်ခြင်းမရှိတော့ပါဘူး block information အဲ့ဆိုလို့ရှင်တော့ကိုခံပြီးလိုက်တဲ့ဟာကိုစီကိုခုက ICMP filter လုပ်တဲ့အတွက်မြည်သူကမှကိုကိုပင်လို့မရတော့ပါဘူးဟုတ်ကဲ့along the connection is it secure အဲ့ဒါကြောင့်ခုနကပြောတဲ့ IP ဆက်လို့မှာမျိုးတွေတုံးရမယ် security connection တွေတုံးရမယ် VPN connection တွေတုံးရမယ်ဆိုလို့ရှိရင်တော့တုံးရမှသာလေအလေရဟာကိုရွှေ့လို့ရမှာပါကဲအခုကတော့ profile ကိုဒီခုနကပြောခဲ့တဲ့ network profile blue profile မျိုးကိုအသုံးပြုပါလဲဟုတ်ပြီနော် domain ဆိုလို့ရှိရင်လည်း domain ကိုရွှေ့လိုက်ပါ domain profile ရွှေ့ရမှာ private တုံးရမှာ public ကိုလည်းတုံးရမှာဆိုလို့ရှိရင်တော့ public ကိုရွှေ့လိုက်လို့ရပါပြီနောက်ဆုံးကြလာတာကတော့ WFAS ကိုရဲ့ rule name ကိုယူလိုက်လို့ရပါပြီ။ပြီးရင်စနစ်နဲ့သွားလိုက်ပါ။ဒါဆိုလို့ရှိရင်တော့ကိုရဲ့ WFAS ဆိုတဲ့ဒီ rule တစ်ခုကြလာပါလိမ့်မယ်။အဲ့လိုကြလာတဲ့အချိန်မှာဆိုလို့ရှိရင်အခု presentation ပြီးသွားတဲ့အချိန်မှာကိုယ့်ဘာသာကို predicate ပြန်ဆန်းချလို့ရပါတယ်။အဲ့ခါကျလို့ရှိရင်ဒီ network ကမှ meeting IP ကမှကိုကိုပြင်လို့မရတော့ဘူးဆိုတော့သိပါလိမ့်မယ်။ကဲအဲ့ဒီကိုပန်ဒီတာရဲ့ဒီ inbound rule ကို configuration ပြန်လုပ်ချင်တယ်ဆိုလို့ရှိရင်တော့ဒီ rule ပေါ်မှာ select map right click property နဲ့ခဏပြီးပါလို့ရပါတယ်အဲ့ဒီမှာ protocol တွေ port တွေအဲ့ protocol ကမပိတ်ဘဲနဲ့ခြား port တွေကိုဆက်ပိတ်ချင်တယ်ဆိုလည်းရပါတယ်ဆိုလို့ရှိရင် remote ကနေ LAN သုံးတယ်ခုနပြောတဲ့
ဆာဗာတောင်းလဲအဲ့လိုဟာမျိုး brand ဆာဗာတွေထောင်ထားမယ်အဲ့ခါကျရင် firewall မအွန်ထားလို့မရဘူးလို့ပြောတဲ့အချိန်နေအဲ့လိုဟာမျိုး remote user လို့လည်း LAN page ချင်းသိလို့ရပါတယ်ကဲဟုတ်ပါပြီ resolution တော့ဒီ transition နဲ့ပတ်သက်ပြီးနားလည်မယ်လို့ထင်ပါတယ်ဒါကတော့ windows မှာပါတယ် windows firewall advanced security အကြောင်းရဲ့အကြံဉာဏ်လေးဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဟိုမေးခွန်းတွေပါမေးရချင်လို့ရှင်မေးလို့ရတယ်နော်ဘာမေးရချင်တာမသိဘူးquestion chat box ကနေလည်းမေးလို့ရတယ်ဟို question Q&A တွေရနေလည်းမေးလို့ရတယ် Q&A တွေတက်ခြင်းအဲဘလို့ဖြေပြရမှာလဲဟိုဒီပစံနဲ့ပဲပြောဖြေရမှာဒီ plugin နဲ့ပြောရမှာဟို firewall building firewall တွေကိုပိတ်ခြင်းနဲ့ on channel off channel ဆိုလို့ရှိရင် control panel ကိုပါဝါ control panel က window firewall ဆိုတာရှိပါတယ်အဲ့ဒီမှာ left pane မှာ turn window firewall on or off ဆိုတာရှိပါတယ်ဟုတ်ပြီနော်အပြည့်လို့ဒါကို firewall က off နေမယ်ဆိုလို့ရှိရင်အရင်လေးနဲ့ကြာနေပြီးတော့ on လာမယ်ဆိုလို့ရှိရင်တော့အစိမ်းအောင်လေးနဲ့ကြာနေပါမယ်ကဲအဲ့ဆိုလို့ရှိရင် on channel off channel ဆိုအဲ့ဒီပုံမှာတစ်ချက်နေတယ်က turn window firewall on or off ဆိုရတဲ့မှာအဲ့ဆိုလို့ရှိရင်သူ message ကြာပါလိမ့်မယ်turn on turn off အဲ့ဆိုလို့ရှိရင်ပိတ်ခြင်းနဲ့ turn off လုပ်လိုက်ပါ။ဟိုအဲ့ဒီမှာတစ်ခါတွေ့ရမှာကိုကဘယ် profile ကိုပိတ်ခြင်းလားလဲ home or private profile လား public profile လားတစ်ခါတွေရေးချေပါ။ private ကိုပိတ်ခြင်းနဲ့ private တစ်ခုကိုပိတ်ပါ public ကိုပါပိတ်ခြင်းနဲ့ဆိုလို့ရှိရင်နောက်ခုလုံးပိတ်လိုက်ပါ။ဟုတ်နော်။အာဟုတ်ပြီအဲ့ဒါဆိုကျွန်တော် presentation တွေအားလုံးကျွန်တော်ဒီမှာပဲ break လိုက်တော့မယ်နော်။အခုတော့ကျွန်တော် presentation ကိုလာပြီးနားထောင်နေတဲ့အားလုံးကိုကျေးဇူးတင်ပါတယ်။အခုကျွန်တော်ဒီ presentation ကကျွန်တော်အခက်အခဲအများကြီးရှိတယ်။နောက်ပြီးကျွန်တော်ပထမဆုံးဟို online မှာဆမ်းပြီးထုတ်တာဖြစ်တဲ့အတွက်ကျွန်တော်အခက်အခဲအများကြီးရှိတယ်။အဲ့ဒါတွေကိုလည်းနားလည်ပြေးသေးတယ်။အခုကျွန်တော်လောက်တာတော်တော်လေးအသင့်ပြေးတယ်။နောက်လည်းကျွန်တော် presentation တွေဆက်ပြီးလုပ်ဖို့ရှိပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။ကျွန်တော် session ကိုပိတ်ပြီနော်။